ပရိသတ်များအားလုံးမင်္ဂလာပါရှင်။ခင်နာထိမ့်မတ်ချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီကနေ့တင်ဆက်ပေးမယ့်ဇာတ်လမ်းလေးကစိုင်းစရာတက္ကသိုလ်နေလင်းအောင်ရှင်းသားထားတဲ့နဂါးဆိုင်ရန်ကျေးပိုင်းခုနှစ်ကိုတင်ဆက်ပေးသွားမှာဖြစ်ပါရစေရှင်။ဝါမန်ကစကားဆက်လိုက်ပါရစေ။ငါကလူတွေကိုတတ်ခဲ့တယ်။အဲ့ဒါကငါဘဝပဲ။စွန်စေဘိုးနဲ့ဘလို့ဆက်မိတယ်လဲဆိုတာမင်းသိချင်လိမ့်မယ်။စွန်စေဘိုးနဲ့ငါကသူ့လုပ်ငန်းတွေကိုဖျက်လို့ဖျက်စီးလုပ်တဲ့လူတွေကြောင့်ဆက်သွယ်မိတာပဲ။သူ့လုပ်ငန်းတွေကိုနှောက်ယှက်ဖျက်စီးတဲ့လူတွေကိုငါကရှင်းလင်းတုံ့ပြန်ပေးရတယ်။ဒါပေမဲ့သူနဲ့ငါနဲ့လေးနှစ်လောက်ဆက်သွယ်ပြတ်သွားတယ်။အဆက်သွယ်ပြတ်သွားတယ်ဆိုတော့သူ့ရန်သူတွေကိုငါရှင်းလင်းမပေးရတော့ဘောကွာ။အခုတခါသူကငါ့ကိုစာပြီးဆက်သွယ်လာတယ်။ကိစ္စကတော့ဒီကောင်မလေးကိုတတ်ပေးဖို့ပဲကွာ။စီမံခန်းကသူကစပြောကလေးကဒီကောင်မလေးကသူ့မရပါသမီးဆိုတာပြောသလားဗျ။ဝမ်မန်ကကောင်းကပါတယ်။မပြောဘူးကွာ။ငါကလည်းမထင်ဘူးလေ။အရင်ကသူတတ်တဲ့လူတွေကသူ့ရန်သူတွေကိုပဲတတ်တာကို။ငါဝါစင်ကိုရောက်တော့ဒီကောင်မလေးကသူမရပါသမီးမြန်သိရတာကွာခမားတရားမဲ့လူတွေကိုအစားကဒီလိုပဲစုံစမ်းမှုလားဟေးမစုံစမ်းဘူးဒီလိုကိုတတ်ဆိုရင်ငါကတတ်ပြလိုက်တာပဲဒီကောင်မလေးကြမငါကဘယ်ကကိုဆောင်တဲ့တွေကတိုက်တွန်းတလဲမသိဘူးစုံစမ်းမိတာပဲဟေးစုံစမ်းဖို့ပြောတာကတော့တစ်ခုမှတစ်ခုမှအကောင်းမပါဘူးဒီကောင်မလေးကအချင်းပြတ်မလေးတဲ့သူ့ကိုကိစ္စတစ်ခုနဲ့ဒုက္ခပေးနေတယ်တဲ့ဒီကောင်မလေးကိုလက်စားတုံးပြမကိစ္စကအေးငိမ့်ပါတယ်ငါစုံစမ်းတော့မှဒီကောင်မလေးကသူ့မရပါသမီးဖြစ်တယ်ဆိုတာသိရတယ်။ဒီတော့ငါကစရင်တဝက်ကြိုတောင်းတာပေါ့။ဒါပေမဲ့ဟေးဘာဖြစ်လဲဗျ။တက္ကနီကောင်မလေးကိုမြင်ရတော့မှတည်သွားတဲ့ငါညီမလေးနဲ့ချွတ်ဆွန်တူနေအောင်တွေ့ရတယ်။ငါမတက်ရတော့ဘူးကွာ။ကိုညီမကိုပြန်တက်ရမလို့ဖြစ်နေတော့ဘယ်တက်ရပါတော့မလဲကွာ။ဟွာမန်ကပြောပြတာနဲ့ရှင်းလိုက်ပါတယ်။ပိုက်ကွန်ထဲမှာအဖမ်းခံရပြီမဲ့ဒီကောင်မလေးကလုံးဝချုပ်ဟန်မပြဘူးကွာ။အဲ့ဒီပြုမှုကငါညမလေးနဲ့ပို့တူသွားပြန်ရောနောက်ပြီးရှင်တို့တိုင်လည်းသိမှာပဲရှင်တို့မတက်လဲတခြားလူတွေတက်လို့သိရမှာပဲတဲ့ဘာမှမထူးပါဘူးလို့ရရဲဝုံပြောတယ်ငါလေးစဉ်းစားတယ်စူစဲဘိုကငါ့ကိုလက်တလုံးချလှည့်တယ်သူ့ကိုလည်းဒီလိုပဲပြန်လှည့်ရမယ်လို့ငါကြံရတယ်လေကျွန်တော်လဲစူစဲဘိုကိုတိုက်ပြီးသဘောမချပါဘူးဗျာစူစဲဘိုကတကယ်လူငယ်กว่าပြီးတော့ဒီလူကငကားစိမ့်ခိုင်းပဲမို့ဗျာစီမကန်လှန့်သွားပါတယ်သူ့အဖို့ငကားစိမ့်ခန်းချုပ်ကြီးကဒီအကြောင်းကိုတစွန်းတစမျှပြောကြားခြင်းမရှိခဲ့ပါသူတို့နိုင်ဘာလို့ဝက်ချက်များရှိနေပါသလဲဟွာမန်ကစီမံခန်းကိုကြည့်ရင်မင်းဖာကိုအံ့ဩနေရလေစွန်စေဘူကငကားစိမ့်ခန်းခွဲမှုဆိုတာကိုပါဒါများအံ့ဩနေရသလားကွာမင်းကငကားစိမ့်ခန်းကြောင်းဘာမှမသိဘူးဆိုတာထင်ရှားနေရပေါ့စွန်စေဘူကပေလင်းတွေကပြောင်းလာတဲ့ခန်းခွဲမှုကသူကဝိုင်းငကားစိမ့်ခန်းသားပဲမင်းအဖို့နေရကိုယူမဲ့လူတွေထဲမှာသူကတန်းစီနေတဲ့လူတယောက်ပေါ့เออจောက်เสียပါล่ะนกาไส้ไคงก็ตลอดลุ่ยอ่ะตาเว้ยเนาะจนพ่อก็ดาริโกลงมาไม่เปียวเย้พ้งเหลิงก็อะไรกูติเหรอล่ะไม่ติอูตู้ก็บ้ามาไม่ติอูป้อดีโลแล้วไม่หอบตู้ปะทวยก็ดูเสียโรงงานนี่ลงนี่เด้ดูเสียตะมาเมียนเนาะติเด้ตู้ก็ตู้ปะทวยจองติติชะๆไม่ติไหนกว่าตู้อมีเนี่ยซุนเซโปชะราบ้าจาติโลเลยกว่าพี่รอซุนเซโปก็ติบีลุ่ยอ่ะตะติโลไม่หอบล่ะสีมากันก็กองใหญ่ปาเด้จนลูกโหมีนาเนี่ยလွှတ်တက်တဲ့လူများသိပါတယ်။စွန်စဲဘိုကအခုချိန်ထိငကားစိမ့်ခိုင်းသားပဲလား။ဝါမန်ကစီမံခန်းကိုမျိုးလုံးမျိုးမျက်စံပြူးနဲ့ကြည့်မိပါတယ်။မင်းဘာမှမသိဘူးလား။ဘာသိရမှာလဲ။ငကားစိမ့်ခိုင်းကြောင်းလေ။အင်းလေကျွန်တော်ဖို့ကငကားစိမ့်ခိုင်းချုပ်ကြီးလူရန်တော်ကတန်လျောင်ချမ်းလေ။အဲ့ဒါဘာဖြစ်တယ်လဲ။ဝါမန်ကသူ့နှစ်ဖူးကိုသူပြန်ရေးပါတယ်။သိပါတော့ကွာ။ဒီကောင်ကငကားစိမ့်ခိုင်းကြောင်းဘာမှမသိပါလား။ဆက်ပြောစမ်းပါဗျာ။ငကားစိမ့်ခိုင်းဆိုတာအဝင်သာရှိတယ်ကွာအထွတ်မရှိဘူးရာသပ်ပံငကားစိမ့်ခိုင်းဝင်ဖြစ်သွားတာပဲတခုတော့ရှိတယ်အသေးထွက်ထွက်ရင်တော့ရတာပေါ့ကွာစွန်စဲဘိုကငကားစိမ့်ခိုင်းခွင့်မှုချရောက်ထဲမှာတယောက်ပါဝင်ကွာဝါမန်ကရှင်းပြပါတယ်စီမကန်ကရှင်းရုံနေပါတယ်အော်ငကားစိမ့်ခိုင်းခွင့်မှုတွေက6တောင်ရှိတာပေါ့ဒါကြောင့်မို့အဖိုးကအေးစိစိနေနေတာပေါ့အရင်ကရှိခဲ့တာကွာအခုမရှိတော့ဘူးငါးယောက်ကတည်သွားပြီစူစေဘူတယောက်ပဲကြံတော့တယ်သူတို့ကအာနာလူရင်တေးသွားကြတာကွာသူတို့ကမင်းအဖိုးကိုတတ်ချင်ကြတယ်တတ်ဖို့စူးစမ်းကြတယ်နောက်ဆုံးကျတော့သူတို့ပဲတေးကြရတယ်မင်းအဖိုးကအဲ့ဒီဂိုင်းခွဲမှုတွေထက်ပိုပြီးတော်တဲ့လူကွာမင်းအဖိုးကိုသူတို့မရှင်းနိုင်ဘူးတော်စမ်းပါဗျာဘာဖိုးတော်တာလဲသူ့ကြောင့်ကျွန်တော်အမိတေးခဲ့ရတာဗျာသူ့အစာတေးခဲ့ရတာကျွန်တော်အမိတေးရတာဘယ်သူလက်ချက်ဆိုတာကောခမသိလားဝါမန်ကခေါင်းချမ်းပါတယ်ငါမသိဘူးတေးသွားတဲ့ဂိုင်းခွဲမှုတွေကတယောက်ယောက်ဖြစ်မှာပေါ့ကွာဒါကြောင့်မဟုတ်ပါဘူးမင်းအဖိုးကတယောက်တည်းဆိုတယောက်တည်းရှိရလို့ကွာသူကသူမသေးခင်
သူရှင်သူအားလုံးကိုရှင်းလင်းသုံးသင်ပြမှာကွာ။ဝါမရဲ့စကားကကြက်သီးထစရာကောင်းလာပါတယ်။စီမံခန့်ချဖို့ပါတယ်။ငကားစိန်ခန့်ချုပ်ကြီးဆိုသည်မှာတေချင်းနဲ့ရှင်ချင်းတို့ရဲ့အရှင်သခင်ဖြစ်သည်တဲ့။အခုသူ့အဖိုးကတေချင်းနဲ့ရှင်ချင်းတို့ရဲ့အရှင်သခင်ဖြစ်နေပါရော။စီမံခန့်ကအတွေးလွန်သွားတာကြောင့်ဝါမရဲ့နောက်ဖက်မှာချိန်ရင်ခဲ့ပါတယ်။ရှေ့မှာတစ်လုံးအိမ်ကိုတွေ့ကြရတယ်။ဝါမကစီမံခန့်ကိုမဆောင်ဘဲတစ်လုံးအိမ်နဲ့ဝင်သွားပါတယ်။စီမံခန့်ကတစ်လုံးအိမ်ရှိသူရောက်မျက်မသိပါ။ဝါမရဲ့စကားတမ်းမကြားရတော့တဲ့ဖြစ်ကြီးလိုက်တဲ့အခါမှာတစ်လုံးအိမ်ကိုတွေ့ချင်းဖြစ်ပါတယ်။သူကြီးလိုက်တဲ့အခါဝါမန်ကိုမတွေ့ရတော့ချင်းတစ်လုံးအိမ်နဲ့ဝင်သွားပြီဖြစ်ကြောင်းသူသိလိုက်ရပါတယ်။ဒါကြောင့်သူကဝင်ခွင့်မတောင်းတော့ဘဲတစ်လုံးအိမ်ထဲသို့လိုက်ဝင်သွားပါတယ်။တစ်လုံးအိမ်လေးကကဘာဦးကလာကလေးကတည်ထားခဲ့လေသလားလို့ထင်ရတယ်။အထင်းမှာကန့်ထားတဲ့အခန်းတစ်ခန်းရှိပါတယ်။တောင်ပေါ်တတော်တဲ့ရှိအိမ်ကလေးဖြစ်တော့လေပစ္စည်းပစ္စည်းများကမြပြဆုံလင်လာတယ်။ရှုပ်ပွနေသည်ဟုဆိုနိုင်တော့ပါတယ်။အခန်းထဲမှာနေစရာမရှိဟုထင်ရသလောက်ရှုပ်ွားနေပါတယ်။ခေါင်းမိုးမှာလည်းပေငူများ၊ကြက်ခူးများတွဲလောင်းကျနေပါတယ်။အိမ်တွင်းဝင်လိုက်တာနဲ့ရင်းစရာအိမ်မဟုတ်ကြောင်းစီမခန့်သိလိုက်ပါတယ်။အိမ်တွင်း၌အလင်းရောင်ပေးနေသည့်စီမီခွက်မှညောင်းနှန်းကလည်းအိမ်တွင်း၌ထွက်နေသေးတယ်။အလင်းရောင်ကလင်းထိုင်ခြင်းမရှိ။အပြင်ဘက်ကလမ်းရောင်ကပိုလင်းနေတယ်လို့ဖြစ်နေပါတယ်။မိဖို့ကလည်းတေးချစွာပြုလုပ်မထားပါ။ဂဲသုံးလုံးကိုဖိုကလောက်ဆိုင်ပြီးမိဖို့ပြုလုပ်ထားတယ်။မီးဖို့ပေါ်ကကျေးဟိုးကြီးထဲမှာရှာကုတ်ကြိုထားပုံရှာတယ်။သူသားပြုံးနေချာနေပါတယ်။တင်းနဲ့မနီမဝေးစမ်းချောင်းရှိလေရ။စမ်းရည်စည်းတံကိုတဲ့တဲ့များချာနေရပါတယ်။အဲ့ဒီနောက်ရဲဖုံးလိန်နဲ့ဝါမရဲ့တပည့်သုံးယောက်ဝင်လာကြတယ်။ပြန်လွားငယ်ကရှာကုတ်အိုအနီတမ်းမိသွားပါတယ်။သူကအနားပဲ့နေတဲ့ပကန်းထဲသို့ရှာကုတ်များထည့်ပြီးညီသူများမျှမပေးဘဲသူ့ဘာသာတောင်းနေပါတယ်။ကြည်ရတာကစားလုံးသူကရှာကုတ်များကိုချိန်တလောက်ခက်တော့ကိုခွင့်ပြုထားပုံရှာပါတယ်။တင်ငယ်တစေဝါမန်ကတင့်ရင်တွင်မှရောက်တာနဲ့လုံးဝစကားမပြောတော့ပါသူကတစုံတစ်ခုကိုထိုင်းပြီးစဉ်းစားနေပါတယ်အတော်ကြီးတာမှသူကစကားပြောတယ်ငါတော့အခုထိစဉ်းစားလို့မရသေးဘူးဘာကိုစဉ်းစားလို့မရတာလဲစီမာကန်ကမေးလိုက်တယ်စိုးစဲဘိုးကရဲဖုံးလိန်ကိုပြန်ခေါ်ခိုင်းနေဆိုတာလေငါ့ကိုကြတော့ရဲဖုံးလိန်ကိုမတည်တည်အောင်တတ်ပါလို့ခိုင်းလိုက်တာအခုမင်းကြတော့ရဲဖုံးလိန်ကိုပြန်ခေါ်ခဲ့တယ်ဘာကိုရှုံရမှာလဲဒီကောင်ကြီးတစ်ခုခုကြံနေရအမှန်ပဲကွာဝါမန်ကခေါင်းယက်နေပါတယ်။ကျမလည်းဘလို့မှတွေးမရဘူး။သူကျမကိုသေးသေးချင်တာလဲကျမသိတယ်။ကျမကိုသက်ခိုင်းတာလဲဝါမန်ကတက်တဲ့အထင်ရှားပြနေရပဲ။ကျမအမွေတွေရှိနေရဆိုတာလဲတက်တဲ့အထင်ရှားပဲ။သူကျမကိုမသက်ပဲပြန်ခေါ်ခိုင်းလိုက်တယ်ဆိုတာစဉ်းစားလို့မရဘူး။ရဲဖုံးလိန်ကစိတ်ရှုပ်ဟန်နေပြောလိုက်ပါတယ်။ဝါမန်ကစီမံခန့်ကိုချစ်လိုက်ပြီးမင်းမမိတ်ဆွေကြီးပါသေးရဆို။ဟုတ်တယ်။တောင်းရောက်ပါသေးရဲ့ဗျာ။ဒီလူတွေကိုရုံရပါမလား။မင်းကိုသူတို့ကကလိန်ကချစ်ကြရင်ဘလို့လုပ်မလဲ။ခမရပဲကုဏကပြောတာပဲလောကကြီးကရည်စရာကောင်းတယ်လို့စိုးစဲဘိုးကကျွန်တော်ကောင်းဆောင်ရှိမှပြောတာပဲရေဖုံးလေးကိုပြန်ခေါ်ခဲ့ပါလို့ဒါပေမဲ့ဒီစကားကိုရှုံလို့မရအောင်မရတဲ့အခြေအနေကဖြစ်ပေါ်နေမှဟုတ်လားနောက်ပြီးကျွန်တော်တို့အဖွဲ့ကောင်းဆောင်ကိုနောက်ွယ်မှာဘာရီမှတလဲဆိုတာကျွန်တော်မသိဘူးဒီတော့သူတို့ကလိန်ချမကြတိတိချာချာစုံစမ်းကြည့်ကြတာပေါ့စီမာကန်ကချင်းချင်းဆဆပြောပါတယ်ဝါမန်ကအင်းစမ်းသပ်ရင်ကောင်းဆောင်ပေါ့လူဆိုတာမရှုံရအောင်ကွာမင်းမဆန်းသရမယ်နီလန်းရှိလားဟာနီလန်းဆိုတာသူတို့စီပြန်သွားပြီးသူတို့နဲ့ပြုံဝင်လင်းလင်းဆွေးနွေးမယ်နီလန်းပြအချာနီလန်းတော့မရှိပါဘူးရဲဖုံးလင်းကဝင်ပြောပါတယ်ကျမကတော့ဒီလိုလုပ်စိတ်ချင်တယ်ဘလို့လဲရှင်လူတွေကိုစီယုံကြည့်လေဟွာမန်နဲ့ကျမသဘောတူထားကြသလိုပေါ့ကျမပထွေးကိုဘလို့လက်စားချင်နိုင်မလဲဆိုတာအဖြစ်ပေါ်လာလိမ့်မယ်သူတို့ထိုက်သိမ်းနိုင်ငွေလဲရမယ်ဆိုတာထည့်ပြောပေါ့သူမကလက်ထဲမှာကင်ထားတဲ့တိကိုင်းချောက်ကိုစိတ်ဆိုးမှန်ဆိုးနဲ့ချိုးပြလိုက်တယ်သူမကဆက်ပြောပါတယ်ဒီလိုမှကြေးချောင်းကိုကျမကအရှင်ကမသိဘူးရှင်အခုမှတဖြည်းဖြည်းစဉ်းစားပြီးသိလာတာကျမမေကိုသူ့ဘာကြောင့်လက်ထက်ခဲ့လဲငွေမဲ့လို့လက်ထက်တာရှင်ကျမမေကအမွေပေးခဲ့ဖို့ပြောတော့သူမသက်မသာနဲ့သဘောတူခဲ့တယ်ဒါပေမဲ့ကျမကိုတက်ပြဖို့သူကစိတ်ကူးပြီးသားလေလူသက်တာသူ့အဖို့ဘာမှမဆန်းတာပဲကျမမေလည်းသူ့ကြောင့်သိရတာပဲအဲ့ဒါသိကြရဲ့လားစီမာကန်းကအသေးချမိပါတယ်ရဲဖုံးလင်ကခေါင်းထိပ်ပါတယ်သူ့သက်လို့အထင်ရှားတော့တက်တယ်မပြနိုင်ဘူးကျမမေကစီချွန်ဘက်ကိုခရီးထွက်ရင်မြင့်ရထားကြောက်သေးကြပြီးသိခဲ့ရတာမြင့်ရထားကြောက်သေးကြအောင်လုပ်လို့ရတာများကြီးပါရှင်တို့ကပို့တိမှာပေါ့အခုသူဒုက္ခရောက်နေပြီလို့ကျမထင်တယ်ဘာဖြစ်လို့ဒုက္ခရောက်ရတာလဲသူငွေသိမ့်လို့နေရလို့ကျမထင်တယ်အဲ့ဒီငွေလို့နေရကြောင်းလဲတိတ်လန့်နေရလို့ကျမထင်တာပဲအဲ့ဒီခါမှာစီမံခန့်ကထွေပါတယ်အထွေးကဝါမန်ပြောတဲ့စကားကိုကြားရောက်မိပါတယ်သူကငကားစိန်ခိုင်းခွဲမှု6ယောက်ထဲကတစ်ယောက်ပဲစူးစဲဖို့ကငကားစိန်ခိုင်းသားဖြစ်နေခြင်းကြောင့်နဂါစိန်ခိုင်းနဲ့တကခုရှုပ်ထွေးနေပုံရတယ်လို့စီမာကန်ထင်ပါတယ်။ဒါပေမဲ့သူ့အထင်ကိုတော့ဖွင့်မပြောပါ
ซีมาการทายามาทารายเดก้ามิลีขมยารุดีมาเวสเอาหนีจ้าบ้าจันโอไม่ใส่ดีก็ต้องใส่หนีไล่เมย์ไม่จ้าบ้าหูจันโอเป็นอะไรมาบ้าติลอยเนี่ยมาทารายบ้าเร่ตู้กูมีดูมีอะไรมาจ้าบ้าตู้กูยองจีดีตบอเชฟพงลิงอ่ะแต่เขาว่าที่ไล่ไปว่าเร่ซีมาการทารายบ้าเร่แต่เงี้ยวิ่งตัวเชฟเดียเข้ามาไล่ที่มีว่าเร่เชฟพงลิงอ่ะตู้เขามาซีทารายบอกว่ากลิ่นหูเชฟชาไล่จ้ากูมีอะไรบ้าเลี้ยงเอาไม่ยาละจ้า ตัวมาเย็นๆนะกูอธิษฐานมันยังบ้าซีมาเก่งอ่ะเจ้ามาตัวเป็นใจยาร้อยลุงเองก็รู้ต้องยังกะเจ้าได้มาสาวนี่แกทีมเขาบ้าละตัวก็เจ้ามาใจเย็นซีมาแต่บัดนั้นจุยลากเขาไปเลยลิมยานาสงสัยบุญเอกสกามยังกะมูตาสกามยังเขาบ้าล้อว่ามันจะรอเต้าไหมตัวจะรอมันแต่เนี่ยเขาลากเขาไปไปเลยมีที่สกามกูเชื่อมเลยตัวจะเรียกเช้ากะด้วยเจ้ามีอะไรลุงเองกูกะสงสัยบุญเอกสกามกูชงจีนีบอกยาเจนจังพี่เด้ด้วยเจ้ามีอะไรตัวพ่อ สงสัยปุ๋ยเห็นเขาก็มีอาการเจ็บมีอาการมาที่บ้านเลยลุงเองก็ซงสัยปุ๋ยเห็นเขาก็กดคู่มาไม่พอนี่ยังไหนมาพิจารณาละมันไม่ใช่อะไรหรอกสิมาแกมันตีไปแต่คู่เราชิบาร์เลยแต่พี่ชามาเลยเสียยังไหนล่ะเลยลุงเองก็ซงสัยปุ๋ยก็จะพัลเลยไปแต่พอตัวนี้มูชูท้าเลยดีละมันดีเชฟพงลิงก็ตัวเองแต่พี่ก็ตัวพี่ไหนเนี่ยทำไมไม่ลุงเองก็ที่เราชอบมามีหูมาเทมาตัวก็ชาวไทยสนักเขียเชฟพงลิงก็สาดเองช่วยแกเลย สิ่งนั้นตัวเปลี่ยนเลยยาวสิลาเร่สิมาแกงอ่ะเอซีเซอินี่อากูมีดูมาเช้าหนีมีหูมาเทมาทำไมไม่ช่วงเกย์มาลุดยาวทลาเร่สิมาแกงเจ้ามาเลยทลาเร่ถ้ากูเสียท้องไรเด้ช่วงเกย์ก็อัตมาไปพามาไปเน่ทลาเร่ตัวก็ป้าหงษ์เจ้เด้ออะไรเด้อแต่มาป้าหงษ์ยังแต่มาเฮาลุงเองกูยังแต่มาเจ้เด้ป้าหงษ์ยังขนาดกูเนี่ยดูจีมาทว่าใจเน่ลุงเองกูยังขนาดจีกูมีอะไรเร่ปีรอมาเฮงกูมีอะไรเร่ลุงเองกูก็สลายเปลี่ยนไปเร่ งารู้กันไม่จ้ะใช่ปุ่นี่อากว่าภาษาปุ่นเสียชีเลียบยาฮะใช่ปุ่นยาระบ่มีงาจ้าเนี่ยอากูเที่ยงยาเนี่ยบีลาตีเนี่ยบีลาสูรามติยาโรปุ๊กอาระบ่กว่าพับเชนี่อะไรซีมาแกงอ่ะเขายามีจันโอรู้รอจะไปยัยเขายามีลูกเทน่าเบียบยาประตูก็ใช่ด่าเลยสุดใจปุ๊กอาบ่ฉันน่ะมองกว่าจันโอดาวเซนาร์ก็มาลีกูเที่ยวเทียดูยาเลียบยาป้าเศร้าหนิมชิวละป้าเศร้ามาหนิมชิวบยาตุ๊กอาตาดูลุลุลไลเชกูนี่อ่ะเชกูนี่อ่ะญาติเมนจีกว่าเฮ
ော်ဘသူဆိုတာပြပြလိုက်တယ်။သူ့ကိုတပ်ဖို့လာတာလို့ထင်သွားတယ်။လူရင်ကိုကအံ့ဩသောပုံရှားတယ်။စီမာကန်ကစိုက်ရွေရှင်းပြပါတယ်။အဲ့ဒီချိန်မှာဝါမန်နဲ့သူ့တပည့်တွေရောက်လာကြတာပဲ။သူတို့ကကောင်မလေးကိုမတော်မတရားမကြံစည်ကြပါဘူး။သူတို့ကကောင်မလေးကိုဘာမှမလုပ်ကြဘူး။ကောင်မလေးကိုဆောက်ရှောက်ပေးနေကြတာပါ။အဲ့ဒီနောက်စီမာကန်ကသူသိခဲ့သမျှအားလုံးကိုပြန်လည်ပြောပြပါတယ်။လူရင်ကိုကလည်းစူးစိုက်နားထောင်နေပါတယ်။စီမာကန်စကားပြီးတဲ့အခါသူကပြောပါတယ်။ဒီအတိုင်းဆိုရင်နေနေတော့ရှင်းသွားပါပြီ။ငါတို့ထွက်မလာခင်မှာစိုးစိမ်ဘူကငါ့ကိုပြပြခဲ့တယ်။သူ့သမီးရဲ့စိတ်ဖောက်ပြန်မှုနဲ့ပတ်သက်ပြီးသူ့စိုးရိမ်နေတဲ့။သူ့သမီးကပွာမန်တို့လူစုရဲ့လက်ထဲမှာပျော်ချင်ပျော်နေနိုင်နေတဲ့။ဘာဖြစ်လို့လဲဆိုတော့သူ့သမီးကကာမရာဂနဲ့ပတ်သက်ပြီးစိတ်မနှံ့သူဖြစ်နေလို့တဲ့။အဲ့ဒီတော့တို့ကခေါ်ရင်သူကပြန်လိုက်ဖို့ဇူညင်းမှာပဲတဲ့။အဲ့ဒီလိုပြောခဲ့တယ်။သူ့ကပြောပေါ့ကွာ။အခုမင်းကကောင်မလေးကိုမြင်ခဲ့တယ်မဟုတ်လား။ကောင်မလေးရဲ့စိတ်နေစိတ်ထားနဲ့အပြုတ်မှုတွေကမူမှန်ရဲ့လားသူ့ပထွေးကတော့စိတ်ပေါက်ပြန်နေလို့ပြောတာပဲလူရင်ကိုကရှင်လျားစွာပြောပါတယ်စီမာကန်ကဟာမှန်လိုက်တာမှာဒေါနောင်မီပဲကိုမူရနှုတ်မူရကတကယ်လူကောင်းတိုင်းပဲတာမန်လူနဲ့ဘာမှမချဘူးဝါမန်တို့ကလည်းတကယ်ကောင်းရှာပါတယ်သူကကောင်းနေတာပေါ့စိုးစိဘူကရှုံမာတာကိုဝါမန်ကသိသွားတာပေါ့ဗျစိုးစိဘူကိုဝါမန်ကတော်တော်မုန်းသွားတာပဲဒီကောင်ကြီးကိုငါလဲမုန်းပြီကွာလူရင်ကိုကပြောလိုက်ပါတယ်သူကသူရှိကြည်ခြုံတစ်ခုကိုခံထည့်လိုက်တယ်။ခြုံမှာကျိုးပြတ်ထွက်သွားပါတယ်။သူကဆက်ပြီးပြောပါတယ်။အင်းတကယ်တော့ငါလည်းအယူပဲ။တကယ်တော့ဒီကိစ္စကစိုးစဲဖို့ပြောသလိုမဟုတ်တော့ဘူးဆိုတာငါရှိမိခဲ့ပါတယ်။ဒါပေမဲ့ငါကတေးချောင်မလုပ်ခဲ့ဘူး။တေးချောင်မစုံစမ်းခဲ့ဘူး။စီမာကန်ကတွေ့နေပါတယ်။ဘာကြောင့်တေးချောင်မလုပ်ခဲ့တာလဲလို့မေးလိုပါတယ်။ဘာကြောင့်ခင်ဗျာမလုပ်ခဲ့ရလဲ။စီမာကန်ကမေးလိုက်တယ်။လူရင်းကိုကဟာမင်းမစဉ်းစားမိဘူးနဲ့တို့တယ်။သူတို့ကတို့ကိုပေးထားတဲ့ငွေကြေးကသိမ်းများနေလို့ပေါ့ကွာလောက်ရတဲ့အလုပ်ကဘာမှမရှိဘူးရှားမဲ့ငွေချေးကများလို့နေတော့ငါပဲစုံစမ်းနေတော့မလဲကွာရွှေနှင်းကားတွေကနင်းနေနှောလားကွာမင်းမစဉ်းစားကြည့်ပါအောင်အသက်ကြီးလာရင်လူဆိုတာပြောင်းလဲသွားတာပဲကွာမင်းအသက်ကြီးလာရင်ဒါရီကိုနားလည်လာမှာပဲဒါဆိုရင်အခုဘယ်လိုလုပ်ကြမှာလဲစီမာကန်ကမေးလိုက်ပါတယ်လူကြီးကောပြုံးပြီးပြောပါတယ်ကိစ္စမရှိပါဘူးစီမာကန်ရမင်းဘာမှဘူးမနေပါနဲ့ငါတို့လုပ်တင်တာဆက်လုပ်ကြတာပေါ့စီမာကန်က
လူဝင်ကိုရဲ့သဘောကိုသိရတဲ့အခါရှေးပုံးလီရဲ့ကန့်လန့်ချက်စကားကိုပြပြပါရယ်လူဝင်ကိုကစိတ်ဝင်စားစွာနားထောင်နေပါရယ်စီမာကန်ကရှေးပုံးလီခေါင်းထဲမှာဘလို့ချန်ထားသလဲဆိုတာတော့မသိဘူးဗျာဒါပေမဲ့ကျွန်တော်တို့အတွက်တော့ဘလို့မှအရှုံးမရှိနိုင်ပါဘူးဒါကိုတော့ကျွန်တော်ပြောရရင်စွန်စိန်ဘိုးကကျွန်တော်တို့ကိုလူလယ်ချခဲ့တာပဲအဲ့ဒါကိုကျွန်တော်မချိန်တတ်ဘူးငါလည်းမင်းလိုပါပဲကွာလူဝင်ကိုကပြောလိုက်ပါရယ်စီမာကန်ကလူဝင်ကိုကပြန်လဲပြီးလေးစားလာပြန်တယ်လူဝင်ကိုကသူထင်သလိုမဟုတ်ပါလားလူဝင်ကိုကရှီကန်ဆက်မှာတောက်ထိုင်နေတယ်။ပါဟုံနဲ့အင်ကာတို့ရှီယာတို့ရှောက်သွားပါတယ်။ထို့နောက်၃ယောက်သားခေါင်းရိုက်တီးတိုးတိုင်ပင်ကြပါတယ်။အဲဒီနောက်စီမာကန်ရှီယာတို့ပြန်လျှောက်လာတယ်။စီမာကန်ကစွန်စဲဘူအချောင်းတွေ့နေတာကြောင့်လူဝင်ကိုတို့ကိုမကြည့်မိပါ။လူဝင်ကိုကကောင်းပြီလေစီမာကန်ဒီကောင်းနေလဲတသဘောတည်းပဲ။ဒုဘက်ကအနာမပါဘူးကွာ။စွန်စဲဘူစီကအားလုံးစီရင်တဝက်စီရထားပြီးပြီပဲ။လူလေကြတဲ့ကောင်းကိုတို့တွေကပြန်လူလေကြတာပေါ့။ကရုံပေါ်ထိတ်ခွက်ဆိုတာဒါမျိုးပေါ့ကွာသူကပြောပြီးတစုံတစ်ခုကိုသတိရသွားပါတယ်စီမာကန်မင်းစဉ်းစားစမ်းကောင်မလေးကိုပြန်ခေါ်မသွားပဲဒီကောင်ကြီးနာပြန်ခတ်နိုင်မို့ခတ်မယ်ကွာစီမာကန်ကကောင်းနေပါတယ်ခေါ်သွားမယ်လေရေဖုံလင်ကလည်းကျွန်တော်တို့နဲ့လဝါရှိုက်ပြီးသားဆိုတော့လိုက်မှာပါကောင်မလေးကိုသူ့ရှေ့ခေါ်သွားပြီးတော့မှသူ့လိန်နဲ့အကြောင်းနေပြောပြဒီကောင်ကြီးကိုရှေ့မြင့်လိုက်တာပေါ့လူဝင်ကိုကပြုံးပါတယ်ကြောက်စရာပြုံးဖြစ်ပါတယ်လူဝင်ကိုကကဲစကားပြောနေမယ်စာသူတို့တွေလုပ်ငန်းစားကြရအောင်သူတို့နဲ့မြ мян တွေ့ပြီးမြ мян အစီအစဉ်ဆွဲရင်ကောင်းမယ်ကောင်းပြီကျွန်တော်တို့သွားကြတာပေါ့ကျွန်တော်နောက်ကလိုက်ခဲ့ကြစီမာကန်ကထားရလိုက်ပါတယ်သူကဥဆောင်ပြီးဆင်းသက်လာကြတော့တယ်စီမာကန်ရှင်နေချမ်းမြေ့သွားပါတယ်သူ့သဘောတဘာဝမှာအီတိုင်းဖြစ်ပါတယ်မမှန်မကန်ဖြစ်သည်ကိုသူမလိုလားပါအမှန်ကန်သာဖြစ်စေလိုပါတယ်သူကအမှန်တရားကိုမြင်နိုးတော်သူဖြစ်ပါတယ်သူကတောင်ပေါ်မှဆင်းလာပြီးတလုံးအိမ်သို့လာရသည်ကိုပင်ပြောလာပါတယ်မကြမီတလုံးအိမ်ကလေးကိုလှမ်းမြင်ရပါတယ်။တလုံးအိမ်နဲ့ဂိုက်တရားခန်းခွာတဲ့အခါစီမာကန်ရှက်လိုက်ပါတယ်။တလုံးအိမ်မှာမိအောင်ကိုမမြင်ရပါချေ။အဲတကားပိတ်ထားတဲ့နေတူတယ်။ဒါပေမဲ့ဝါမန်တို့လူစုကစီမာကန်တို့လာမီကိုစောင့်ကြည့်နေကြသည်မှာသိကြပါတယ်။အစိတ်လူများကိုပြောင်းမှထည့်ပြီးချိန်ကောင်းချိန်ထားနိုင်ပါတယ်။ခမရလူနေခဲ့ကြအောင်သူတို့ကလည်းကျွန်တော်တို့ကိုဘယ်လုံးဝယုံကြည်ခြင်းမလဲဗျ။သူကလူဝင်ကိုတို့ကိုထားခဲ့ပြီးတလုံးအိမ်နားစီတို့ထွက်လာခဲ့ပါတယ်။သူကတလုံးအိမ်စီတို့ရေရေတင်းတင်းချင်ကသွားတယ်။အကူဝါမန်အကူဝါမန်သူကမတူးမချင်အော်ခေါ်လိုက်ပါတယ်။သို့တော့ဤသည့်ထူးတန်ကိုမှမကြားရပါချေ။အကူဝါမန်ကျွန်တော်သူတို့ကိုခေါ်လာခဲ့ပြီဗျ။ကျွန်တော်မိတ်ဆွေတွေကိုကျွန်တော်ခေါ်လာခဲ့ပြီးစီမာကန်អော်လိုက်ပါတယ်။သူ့စကားအတန်မဆုံးမီလူရိတ်တစ်ခုခုံထွက်လာတယ်။ဝါမန်ဖြစ်ပါတယ်။သူ့နောက်မှာရှဲပုံလင်းကပါလာပါတယ်။ငါပါကွာ။ဝါမန်ကပြောပါတယ်။အဲ့ဒီနောက်တစ်ပင်များအကြာမှာဝါမန်ရဲ့တပည့်သုံးယောက်ထလာပါတယ်။သူတို့ရဲ့လက်ထဲမှာအစိမ့်များထဲမဟုတ်တဲ့ပြောင်းများကင်ထားတာကိုတွေ့ရတယ်။သူတို့ကပေါ့ပေါ့ဆဆမနေကြချင်းစီမာကန်ကိုရှုံတော့လဲစီမာကန်ရဲ့မိစေများကိုမယုံကြချင်းအခုတော့စီမာကန်ကသူ့မိစေများကိုခေါ်လာခဲ့ပြီဟုပြောပါတယ်။ရဲဖုံးလင်ကရှင်သူတို့ကိုစီယုံလို့ရှာခဲ့လားစီမာကန်ကဝမ်းသာအားရပြောပါတယ်။ရှာတယ်။သူတို့ကိုမင်းပြောတာတွေအားလုံးပြောလိုက်တယ်။သူတို့အားလုံးလည်းသဘောတူကြတယ်။နောက်ပြီးစွန်စေဘူကကတို့စိမ်မှာလာကြုံနေလိမ့်မယ်လို့သူတို့ကပြောတယ်။စိုးစဲဘူးအံ့ဩသွားစီရောမှာပေါ့လေ။ဝါမန်ကစီမာကန်ပြောတာကိုလွန်စွာကြည်နဲ့အာရသားသဖြင့်အတန်ထောင်းအောင်ရှင်းပြပါတယ်။ဒီလိုမှပေါ့ဒီစိုးစဲဘူးဆိုတဲ့ကောင်းကြီးကိုငါကိုယ်တိုင်လယ်လီတက်ချင်နေတာ။ရဲဖုံးလင်ကဒီကောင်းကြီးအကြောင်းပြောလေလေငါကတက်ချင်လေလေပဲ။ကဲမိမိစီကိုခေါ်လိုက်အောင်လေ။စီမာကန်ကနောက်တော့လက်ရည်អော်လိုက်ပါတယ်။ဗျိုးကောင်းဆောင်ကြီးလာကြတော့ဗျိုး။ချက်ချင်းပဲလူကြီးကိုတို့ဆင်လာကြတယ်။တလုံးအိမ်ရှိရာတို့သူတို့ဂိုက်တရားခံလာကြရတယ်။သူတို့ကဝါမန်တို့နဲ့ရင်ဆိုင်မိကြပါတယ်။ရဲဖုံးလင်ကလူဝင်ကိုကလှမ်းမိပါတယ်။ကျမပထွေးကိုယ်တိုင်စိတ်ကန်းကလာကျုံနေမယ်လို့စီမာကန်ကပြောတယ်။ဟုတ်တယ်လားရှင်။စူစဲဘူကိုယ်တိုင်ကပြောတာပဲ။လူဝင်ကိုကရှေ့သို့တိုးလာပါတယ်။သူ့ရဲ့နောက်မှာပအောင်နဲ့အင်းကားတို့ပါကြပါတယ်။စီမာကန်ကပြောင်းလိုက်ပြီးရဲဖုံးလင်ရဲ့လက်ကိုဆက်မြုပ်ပြတယ်။ကဲကောင်းဆောင်ကြီးလူဝင်ကိုကျွန်တော်တို့ဒီတောင်ပေါ်လာကြရတဲ့အကြောင်းကတော့ဒီမင်းလေးကိုတွေ့ဖို့ပဲ။အခုခမရတို့တွေ့ချင်နေတဲ့ရဲဖုံးလင်ဆိုတာသူပါပဲဗျာ။ရဲဖုံးလင်ကပြုံပြုံကလေးလူဝင်ကိုကိုကြည့်နေပါတယ်။သူမရဲ့စိတ်ကူးများအကောင့်ထဲပေါ်တော့မြင်မဟုတ်လား။သူမိခင်ကိုတတ်ခဲ့တဲ့စုံစဲဘူကိုသူမကလက်စားချီရတော့မှဖြစ်တယ်။သူမိခင်ကိုတတ်ခဲ့သည်ကိုအားမရသေးသူမကိုတတ်ရန်သူကကြံစီအားထုတ်နေစေဖြစ်တယ်။ထိုလူကြီးကိုသူမကလက်စားချီရပြီတော့မယ်။ထိုစဉ်လိုင်ယောင်ကလူဝင်ကိုရဲ့မျက်နှာပေါ်၌ခြာယောင်နေပါလေ။စီမာကန်ကလူဝင်ကိုရဲ့မျက်နှာကိုအမှတ်မထင်ကြည့်လိုက်တယ်။လူဝင်ကိုရဲ့မျက်နှာကြီးပြောင်းလဲသွားတာကိုစီမာကန်မြင်လိုက်ရပါတယ်။ဤမျက်နှာမျိုးပြောင်းလဲသွားရင်လူဝင်ကိုဘာလို့တက်တယ်ကိုစီမာကန်အထွေထွေကောင်းကောင်းရရှိခဲ့ပြီဖြစ်တယ်။
Tapi memang si makan nak jatuh agak barai. Nuhin kau kah? Si makan bapa membeli lagi. Sebab lagi yang ngeteh kau. Tulah wajib ne. Agong ye cari deh. Si makan kah? Sebab lagi yang lagu sangsi lagi deh. Ihen kah ye cari kah? Tu yang nyabel lemah kau tidur hari jauh. Sebab lagi kau lalai yari. Tapi memang sebab lagi yau tuba leca tawa barai. Tuduh leca cengah. Tuba tak kau kelai tulu pita barai. Bahu ye si amnya kah? Si makan ne sebab lagi kau bawa jatuh barai. Lemah cakai ye. Bahu ye leca mita beli me. Najis wa olai deh tan, tengah tu si waman ye tan pihjang tu tilai barai. Waman ka leca mata agen, tu ye dah kau cipih, sendu ye wenyeng ko cilai nanti deh. Aka waman ba, tu dah kau cika, ingah ye ugang ko coto agen deh. Ingah si wen cili bi, tu kena ko cika, ni pih bodo pihjang tau barai. Tua cene, pihlan ni nau ne, waman ye cipih ni aku, luing ko ka takai ni cem pih deh. Macami, cakwe deh tu kongin la barai, asih amnya pih pihlo barai, tu loga. Si makan leca tua tigo cerita ya tapi, tu kau dicat cene ti tua bihu, tu lu tenja barai. Tergelar si makan mati, tua kai si makan ga leca ya makan tapi, tapi osi tu tapi barai. Tu apa je kau tenja, jinai malum yang hala. Biar bihe, di kau mati u, malu si ni leca. Luin kau ye dan cakap lare, si makan ga jauh tu yang si yang, adom jinai barai. Tu nari nai bapa macam robi, tu ye ayong ga, ane ye si tigo ti si barai. Ane yang wira gua cara ni tu ga, gua lagi cara yang lor eh, tu gua bawa naik si amnya yang wira barai, si makan ga, nasong tu dasar jangan ya teh, gua lu jom itu pi barai, nasong tu dasar jangan ya teh, lasa cium itu pi barai, lasa cium naik tu pi apa om eh, tu ye nyapa lemau ma, lemau tu mian lor, cuy ye jangan ide, lemau tu yang malai tu mian si jangan barai, tu ga mau dek aku tapi ni aja, naji muka makan saya, nama naji muka kan saya mi pi de, lalu saya tu ga. Sanad kure dah si barai, atas si nani buat si barai, atas si nama lepas hati nami mahu la, shudia si makan cawle cawarai, tu nak apa? Ohi takai tamnya le, takse ni dah tawarai, takway bi tawil lo, si makan san si ni abarai, lui kau ni bahu nuga, wama ye nak lemnya go si lembi ye, tu nak tu lela cawdi ma tija barai, alung go tami ma tija barai, cobin kau cungau macam ang, tu lu si lembi cawbi le me, hey si makan, mimpi lu malu buka. Si makan ga leca re ni ama, cale ya cem pi de, luing kau ye dah me pi barai. Si makan, mien pan kan ye, mien gua mata bu, ngalu lupa me, bahu ye dah me pi barai. Tua sama, mien lu sekarang gua show nuga ro, lu me pi mati cale. Aku lu jangan leca cale, tu kan leya dia mahu la, tu lu ga oni cale barai. Si makan si re ni aku dia mahu, senda mi oni cale cem pi de. Si makan sama, tu pi anda cale lu langa, ohi ni cale cem pi de. Bahu ga le. Asyik amnya ni, jangan ibu ni barai. Si makan sih dia betul, asyik amnya malah ba. Tapi me, terci, asyik amnya tu berlalu ni barai. Si makan ga, ini amah sama ni dengan orang, adui jangsa ti ni barai. Alih amnya terlalu ye, tu go tu tak beli me. Tu ga, bangun ni amah, nyapa cendol gulai sen, si dia tu jatuh barai. Si ga lusa ibu barai, si si ga leh tamari. Jauh amnya ni, si si ni leh cipta aja, itu si si dan cipta bangsa le. Si makan ga, si si ni mewah tawar eh. Luin kau luka, kencing tu bila jahan si bar eh. Si makan ga, si si ni mewah tawar lebi. Hukum hau la. Tapi si mian ga, senyap ni mewah tawar eh. Si makan gua kau kau bini cari. Si makan mewah tawar aku, suruh je deh tu lay tole. Mesti mian mesti cari lebi. Jisan, saya ni jisan. Si makan ga, si dia tu ngau lay deh. Mantau si, mana mantau si, si dia tu ngau ni mah. Bagai mi ko tu ti lay bar eh. Kena mian cari ka, tu ga. Luin kau luka, wig aku tawar eh. Tu senyap mah, si dia kau mian leh siya. Biar saya kau mian si, si dia kau mah angdo leh jatuh eh. Aku mah si mian tu pihda jorol eh. Nama hau sih, kacau nai mar eh. Mido pihsi, si dia kau mah jalan cina pih. Luin kau luka mah, tapi nara kena tak mih pih de. Si makan ga si bawa jalan mar eh. Si si ni tak mian leka, kan si do kuka leh de. Leh pihda si gua senai mar eh. Adi nak kan sa gua tapi, tu tak sah cemod ku aje, wen ku layar mar eh. Si makan yang lemah mati yang le, najis apa ni barai? Lulem lalu ceno, tu so ni aja, tukulong kaki tu ni barai. Si makan ha, luing kau luya tangan gua jual sapi nak barai, bapa mian macam ya, nato cie barai, bapa mami ya, mian lom mian dia cie cie lari, macam tu, tu jauh ni payah mah. Si makan ha, tengah mah tu jauh tada siyan, tu jauh mian gua payah deh, tu si si mui cie tangan barai, tu ga tu deh tua mah, nengen ni dah tengah si lari, tu ga na gua mian cie ni kalai deh. Nau malay lari, etang gua cahaya, nau gua kalai cemcete.
ဤပညာကလူဝင်ကိုသင်မိထားတဲ့ပညာဖြစ်တယ်။ပထမတော့အတန်တူတူသာကြာနေရပါတယ်။အဲ့ဒီနောက်အတန်များကကျေလောင်လာတယ်။ခြေတံများဖြစ်တော့လဲသူ့ရန်သူများရဲ့ခြေတံများဖြစ်တာကြောင့်သင်မိခြေတံဟုခေါ်ဆိုနိုင်ပါတယ်။လူဝင်ကိုနဲ့ပအောင်တို့လိုက်လာကြပါတယ်။လူဝင်ကိုကြောင့်စီမံခန့်ကောင်းစွာသိပါတယ်။လူဝင်ကိုကသူ့အလောင်းကိုတရားမှခြေနဲ့ပေးလိုက်မယ်။ထို့နောက်စကားပြောတံများကြာလာရပါတယ်။အလောင်းတွေ့သလားကွာ။လူဝင်ကိုရဲ့မိတံဖြစ်တယ်။မတွေ့ဘူးကောင်းဆောင်ချင်းသူရေစည်းနဲ့ညှောသွားတာပဲကုသွားတာမဟုတ်ဘူးညှောသွားတာအရင်ကားရဲ့တားချက်လည်းထိသွားတယ်ကျွန်တော်စိတ်ထင်တော့ရင်းနစ်ပြီးသိပြီးထင်တာပဲမထင်သေးကွာမထင်နဲ့တေချာအောင်လို့အလောင်းကိုရှောင်းအဲ့ဒီနောက်ခြေတံများတဖြည်းဖြည်းနှိကပ်လာတယ်ခြုံများကိုဓားများနဲ့ခုတ်တင်ရှင်းလင်းနေတဲ့အချိန်ကြာရပါတယ်စီမကံဖျားတနေရပါတယ်သူကဘဲလန့်နဲ့သူ့ရဲ့ပေါက်ဓားများကိုဆန့်သက်လိုက်တယ်ပေါက်ဓားငါးချောင်းကိုဆန့်မိပါတယ်ထို့ခဏမှာသူ့သွေးများစုပေါ်လာတယ်အနည်းငယ်ဆိုရင်ဘဲလက်နဲ့ပြရသည့်တိုင်လူဝင်ကိုနဲ့ပအောင်တို့ကတော့ထိအောင်ပြစ်နိုင်သည်ဟုသူယုံကြည်ပါတယ်။စီမာကန်ကကိုယ့်ကိုယုံကြည်မှုရှိခဲ့တဲ့ဖြင့်တေရွေးများမှလွတ်ခဲ့ရသည်မှာအချိန်ချင်းဖြစ်ပါတယ်။ဒါပေမဲ့ချုပ်များကိုခုတ်တင်ရှင်းလင်းတန်ကသူ့စီတို့နီးမလာချေတဖြည်းဖြည်းနဲ့ဝေးဝေးသွားပါတယ်။စီမာကန်အနေငယ်လှုပ်ကြည့်ပါတယ်။သူ့ပအောင်မှာတစုံတရာခုတ်လုခုတ်လုဖြစ်နေတာကိုသူစမ်းသပ်လိုက်ပါတယ်။အရက်ဘူးတစ်ခုဖြစ်ပါတယ်။သူ့အလွန်ဝမ်းသာသွားတယ်။လူဝင်ကိုပြီးထားတဲ့အရက်ဘူးပဲဖြစ်ပါတယ်။သူကခါမချိတ်ကိုဖြုတ်ပြီးအရက်ဘူးကိုမောလိုက်တယ်။အရသာရှိလိုက်တဲ့ဖြစ်ချင်းသူ့တကူလုံးရှိသွေးများစူပေါ်လာတယ်။အယုံသွင်းထားတဲ့လူဝင်ကိုအလိမ့်တကာထိတ်ကောင်းလူဝင်ကိုရက်ဆက်ရှုပ်မာတဲ့လူဝင်ကိုဒင်းကိုမဖြစ်မနေလက်စားချီရမယ်။လက်စားမချီရသေးပဲသူ့အသက်အတိမခံနိုင်သေးစီမာကန်ကဘူးထဲမှာအရက်အလုံးကိုမောလိုက်ပါတယ်။ဒီအချိန်မှာတော့အရက်လိုနေပါတယ်။တောက်ထားမှဖြစ်ပေလိမ့်မယ်။အရက်တောက်ပြီးသူ့အချိန်ဆောင်ရပါတယ်။ဆောင်ဆိုင်နေခြင်းကအလွန်ခက်ခဲတဲ့အလုပ်တစ်ခုဖြစ်ပါတယ်။ဒါပေမဲ့အသက်ရှင်လိုပါသလားတင်းကတိကံရီဆောင်ဆိုင်ရပြီမယ်ဆောင်ဆိုင်ရင်တင်းအသက်ရှင်မှာဖြစ်ပါတယ်သူ့ကိုယ်တွေဖြစ်ရတခုရှိပါတယ်မြောင်တို့ရဲ့ဒေသအတွင်းမှာအသေးလေးထွက်ခဲ့စဉ်ကသူကရှုကလေးတခုအတွင်း၌ဝင်ရောက်ပုန်းခုန်နေခဲ့ရပါတယ်မြောင်လူမျိုးတစုကဝိုင်းရံထားကြတယ်အချိန်ကြာလာတဲ့အခါရွှေကျင်သမားများကစိတ်မရှိကြတော့ပြီဆောင်ဆိုင်ရချင်းကိုညှိငွေလာပါတယ်မြောင်လူရင်းများပြန်သွားပြီးဖြစ်နေပါရဲ့ဆောင်ဆိုင်နေရာချင်းကိုသူတို့ညှိငွေကြတယ်သူတို့စိတ်ထင်မြောင်လူရင်းများပြန်သွားကြပြီဟုထင်နေကြတယ်။တကယ်တော့မြောင်လူရင်းများကအလွန်စိတ်ကြည်လူများဖြစ်ကြပါတယ်။ဇွေးနှပိနဲ့စောင့်နေကြတယ်။ဤသို့ဖြင့်ရွှေကျင်သမားများတယောက်ပြီးတယောက်ထွက်လာကြတယ်။တယောက်ပြီးတယောက်ပုံများများထိမှန်ကြတယ်။ပြင်းထန်တဲ့အစိတ်များတုံလင်းထားတဲ့များများထိမှန်ခြင်းဖြစ်ရာတကင်းတော့အတွင်ဇီဝင်ကြွေကုန်ကြတယ်။စီမာကန်လူဝင်ကိုပအောင်နဲ့အင်္ကာတို့ကထူထူလေးနိုင်နှစ်ရက်တိတိနေခဲ့ကြရပါတယ်။သူတို့ထွက်လာတဲ့အခါမြောင်လူရင်းတို့မရှိကြတော့ပေစီမာကန်ကသူ့ဒဏ်ရာကိုပြန်စစ်ဆေးပါရယ်ဒဏ်ရာကအတော်ကြီးတယ်သွေးကြောများကိုဒီအတိုင်းဆက်လက်ပိတ်ထားမယ်ဆိုရင်အနာပုံနိုင်ပါရယ်စီမာကန်ကအင်ညီစာကိုစုပ်ပြဲလျက်ပတ်တီးစီရော်တယ်ပတ်တီးစီပြီးတဲ့အခါသွေးကြောများကိုပြန်ဖွင့်လိုက်တယ်ထွေချိန်၌မုန်းလင်းလာပြီလူဝင်ကိုနဲ့ပေါင်းတို့ကသူ့တေးသည့်ရှင်ဒီကိုမသိတော်လဲကြော်နေနိုင်တလကူးတဲ့နေပြီးသူ့အလောင်းကိုရှာနိုင်မည်မဟုတ်ကြောင်းစီမာကန်သိပါရယ်စီမာကန်ကနားနဲ့မျက်စိကိုသာရှင်းရှင်းထားပါရယ်သူတို့ပြန်ချရမည်သာဖြစ်တော်လဲလူဝင်ကိုနဲ့ပေါင်းတို့ကဇွဲကပ်ပြီးစောင့်နေနိုင်ကြောင်းစီမာကန်သိပါရယ်။သူကချုံမုတ်များကိုအကာအကွယ်ယူပြီးတင်လုံးအိမ်စီသို့ပြန်လာခဲ့တယ်။သူယူထားတဲ့အကာအကွယ်ချုံများမှာတည်တည်ခွေခွေချုံများမဟုတ်ချေ။သူကခက်ခဲပြင်းပြင်းစွာရလာတဲ့ဖြစ်နေရတန်မြင့်မှာတင်လုံးအိမ်သို့လှမ်းမြင်နိုင်တဲ့နေရာသို့ရောက်ခဲ့ပါရယ်။တင်လုံးအိမ်ကလေးကငြိမ်သက်နေပါရယ်။လုံးဝလှုပ်ရှားမှုမရှိလူသူအရေးရောင်လည်းမမြင်ရချေ။အင်းအထဲမှာလူတယောက်မှရှိပုံမပေါ်ဘူး။ဒါပေမဲ့ငါစောင့်ကြည့်ရအောင်မယ်။စီမာကန်ကစိတ်ရှည်လက်ရှည်စောင့်ဆိုင်နေပါရယ်။အတန်ကြာမှသူထားလိုက်တယ်။ထို့စဉ်သူ့ရဲ့ညာဘက်ချုံမုတ်တစ်ခုလှုပ်ရှားသွားတာကြောင့်ကိုကိုဝှက်ချပြီးပေါက်သားပေါ်သို့လက်ရောက်သွားတယ်။ချုံထဲမှာမြီးတစ်ကောင်ထွက်လာတယ်။ဝါမှန်မွေးထားတဲ့မြီးပဲဖြစ်လိမ့်မယ်။စီမာကန်ကတပြင်းချလိုက်တယ်။ထို့စဉ်တိတ်ငန့်များကတင်လုံးရင်ရှိမှဆင်းသက်နားလာကြတယ်။အိမ်နင်းနိုင်မြီးတိလှုပ်ရှားမှုမှမတရားချေ။စီမာကန်ကရေရေတင်းတင်းတင်လုံးရင်စီသို့လျှောက်လာတယ်။စီမာကန်လျှောက်လာသည်ကိုမြင်နိုင်တဲ့တိတ်ငန့်များကတကြီးကြီးမြီးပြီးထပြန်သွားကြတယ်။ထို့အခါပြန့်ကျဲနေတဲ့အလောင်းများနဲ့စီမာကန်သာကြိုင်ရင်ခဲ့တော့တယ်။စီမာကန်ကဒီရင်တိုင်းနဲ့တင်လုံးရင်ရှိသူရောက်ရှိလာတယ်။သူပထမဆုံးတွေ့ခဲ့ရတဲ့အလောင်းကသူ့ကိုဓာတ်နဲ့ခုတ်ချခဲ့တဲ့အင်္ဂါရဲ့အလောင်းဖြစ်နေပါတယ်။အင်္ဂါကစီမာကန်ပါတရားဟန်ဆောင်ခဲ့သူဖြစ်ပါတယ်။သူဒီလဲစီမာကန်ကအယုံသိခဲ့သူသားဖြစ်ပါတယ်။တကယ်တမ်းကျတော့နောက်ကျောကိုဓာတ်နဲ့ထိုးသူဖြစ်ခဲ့ပါတယ်။အိနီယာမှာရှိသည့်အလောင်းများအနက်အင်္ဂါရဲ့အလောင်းကရောအပြတ်ဆုံးဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့မျက်နှာတစ်ချမ်းမရှိတော့သောကြောင့်ဖြစ်ပါတယ်။စီမာကန်ရဲ့ဓာတ်ောက်ကြီးကအင်္ဂါရဲ့မျက်နှာကိုတိတိမမတ်ကြီးတွားရောက်ထိမှန်သောကြောင့်မျက်နှာတစ်ချမ်းပြက်၍သိဆုံးသွားရပါတယ်။ဝါမန်က
တသက်ချင်းလဲသွားနိုင်ခဲ့ပါတယ်။ဝါမန်ရဲ့အလောင်းနဲ့သူ့ရဲ့တပည့်၃ယောက်တို့ရဲ့အလောင်းများမှာကောင်းကျင့်ဆိုင်လဲကြတည်ဆုံနေပါတယ်။ဝါမန်ကဘဝနာခဲ့သူဖြစ်ပါတယ်။သူကစီမာကန်နဲ့ညီအကိုတော်ဆက်တော်လဲသူ့ဘဝမှာမလာခဲ့ပြီ။နောက်ဆုံးအချိန်ထိသူ့ဘဝမှာမလာပါခဲ့ပြီ။သူ့ရဲ့မျက်နှာကအသက်မရှိတော့သည့်တိုင်လောကကြီးကိုတည့်ရော့ရှိတဲ့ကဲ့သို့မျက်နှာမှာပြုံးနေပါတယ်။သူ့ကိုယ်မှာအစိမ့်ရ၃ချောင်းစိုက်နေပါတယ်။ပြန်လာညီနောင်နဲ့အခြားတပည့်တယောက်တို့မှသူတို့ချစ်ခင်တဲ့ဆရာနဲ့အတူအသက်ဆုံးသွားခဲ့ကြပါဗျ။သူတို့ဆရာကလည်းအခြားဒေသတစ်ခု၌ဇက်မြုံနေမြေကျန်ရာ၌တပည့်များကိုမထားခဲ့ဘဲသူတို့နဲ့အတူအေးအတူပို့အများနေထိုင်ရန်ကိုယ်ဆောင်သွားမယ်လို့ရည်ရခဲ့ပါဗျ။ယခုသူရည်ရခဲ့တဲ့အတိုင်းသူတပည့်၃ယောက်ကိုလည်းသူနဲ့အတူခေါ်ဆောင်သွားခဲ့ပါဗျ။စီမာကန်ကအလောင်းများကိုတလောင်းချင်းလိုက်ကြည့်နေပါဗျ။သူကအန်ကိုတင်းတင်းကြိတ်ထားတယ်။သူအလှဲစားခံခဲ့ရသည့်ကိုသူနားလည်လိုက်ပါဗျ။စုံစဲဖို့ကသူရဲ့မယားပါသမီးနဲ့ဝါမန်ပေါင်းပြီးသူ့ကိုဒုက္ခပေးနေသူကိုမခံမရက်နိုင်ဖြစ်နေခဲ့တယ်။လွန်စွာအခံရခံနေတဲ့ဖြစ်ဒီကူပန်ကျုံးကိုကျွမ်းကျင်တဲ့စီမာကန်အားခေါ်ယူပြီးဝါမန်နဲ့ရဲဖုံးလင်းတို့အားရှင်းလင်းစေခြင်းဖြစ်တယ်။ဆူဆယ်ပူရဲ့ဂျာခန်တမနီကရိယာကလူဝင်ကိုပဲဖြစ်ပါတယ်။လူဝင်ကိုကလှုပ်ဝက်တဲ့ရှူလင်းကားရှိတဲ့ကိုလက်ခံပြီးနောက်ဝါမန်နဲ့ရဲဖုံးလင်းတို့အားရှင်းလင်းပြခြင်းဖြစ်တယ်။ယခုရဲဖုံးလင်းတွက်ဆတဲ့ကဲတို့ဖြစ်နေပါတယ်။သူမကပထွေးကိုမယုံစီမာကန်တို့အဖွဲ့ကိုလည်းမယုံခဲ့ချေ။ဒါပေမဲ့စီမာကန်ကတာဝန်ခံတာကြောင့်စီမာကန်တို့အဖွဲ့ကိုလက်ခံခဲ့ခြင်းဖြစ်ပါတယ်။စီမာကန်ကြောင့်သူမှသိခဲ့ရပါတယ်။စီမာကန်ကိုယ်တိုင်နောက်ကျောကိုဓာတ်နဲ့အထိုးခံရပြီးတည်ပြင်းရှင်ပြေးပြေးခဲ့ရပါတယ်။ဆွန်စဲဘိုးကလူဝင်ကိုနဲ့ပါဟုံးတို့ပြင်ရောက်တည်နေသူလူချင်းနေတဲ့ရေပုံးလေးရဲ့အမွေများကိုထုတ်ယူပေးတော်မယ်။သူ့အမွေများထဲမှလူဝင်ကိုတို့ကိုလည်းငွေများပုံပေးပြီးတော်မယ်။ဆွန်စဲဘိုးကသမီးဖြစ်သူရဲ့အတုပခန်းနာနိုင်သူကသမီးဖြစ်သူကိုကယ်တင်ရန်ငွေကြီးညီမကုန်းခဲ့ပုံဓမြဖွဲ့ကမလိန်တပတ်လှုပ်ပြီးသူ့ကိုငွေညစ်နေတော့ကြာလူဝင်ကိုကောင်းဆောင်တဲ့ကြီးစားဖွဲ့ကိုဆေးလုခဲ့ရပုံဒါပေမဲ့ကြီးစားဖွဲ့အနည်းနဲ့တမီးဖြစ်သူကိုမကယ်တင်နိုင်မဲရဲဖုံးလေးတည်ဆုံခဲ့ရပုံတို့ကိုစုံစဲဖို့ကနတ်တန်နှော်ပြီးပြိတ္တတို့ကပြောတော်မှာဖြစ်တယ်အဲဒီနောက်မြန်ပြလာတဲ့ရဲဖုံးလေးရဲ့အမွေများကိုမောင်ပိုင်စီတော်မှာဖြစ်ပါတယ်ရှီမာကန်ကလူဝင်ကိုရဲ့လှုပ်ရက်ကိုအလွန်နာကြည့်နေပါတယ်သူ့စိတ်ထဲမှာလည်းလူဝင်ကိုကအကျင့်တထောင်မကတက်ဖြတ်ပြီးဖြစ်နေပါတယ်။ဒါပေမဲ့တကယ်လောက၌သူကမတိအောင်အပြင်းထန်စူးစမ်းနေရတယ်။စီမာကန်ကအတန်ဝဝိသူရောက်ရှိနေတဲ့ရဲပုံးလေးရဲ့အလောင်းရှိရာသို့လျှောက်လာပါတယ်။သူမကသူ့ကိုယုံလိုက်သဖြင့်တည်သွားရရှာပါတယ်။ရဲပုံးလေးရဲ့အလောင်းကိုကြည့်ပြီးအသက်ရှူရက်သလိုခန်းစားမိပါတယ်။သူမရဲ့ဒီကိုယ်လုံးသွေးများဖုံးလာနေပါတယ်။စီမာကန်ရဲ့ဘဝတစ်ချောင်း၌လူသေးများစွာကိုတွေ့မိပါတယ်။ယခုရဲပုံးလေးရဲ့အလောင်းကိုတွေ့ရသောအခါတသက်နှင့်တကူမခန်းစားရစဘူးကြည်ခွဲဝနဲ့မှုကိုခန်းစားရပါတယ်။သူကရေဖုံးလေးရဲ့အလောင်းပေးမှာထိုင်ချလိုက်ပါတယ်။ကန်ဆိုးလာတဲ့မိန်းကလေးသူကကြည်ခွဲစွာရှိရုံမိတယ်။လူဝင်ကိုကတကယ်ကောက်ချစ်လာတယ်။မျက်နှာဖုံးကိုဆုပ်ပြီးရေဖုံးလေးကိုတွေ့ဆုံခဲ့တယ်။တွေ့ပြီးမကြာခင်မှာပဲသူ့ရဲ့ဘလူးမျက်နှာဖုံးကပွားပွားကြီးပေါ်လာခဲ့ရတယ်။သူကရေဖုံးလေးကိုလက်စတုံးတုပ်သင်ခဲ့တယ်။သူကလူဝင်ကိုကိုအစိမ့်လိုက်ဝါဆွားချင်နေပါတယ်။မိန်းကလေးမိန်းကိုတတ်တဲ့လူရဲ့သွေးကိုငါတောက်ပြရစေ။သူ့ကိုငါကိုယ်တိုင်တတ်ပြီးသူ့သွေးကိုငါတောက်ပါမယ်။သူကရှေပုံးလေးရဲ့မျက်နှာကိုဖြင်းညွှန်ဆန်းသလိုက်တယ်။မျက်နှာပေါ်မှာသွေးများတုပ်ပြီးနေပါတယ်။ထူအခိုက်မှာပဲရှေပုံးလေးထံမှညည်းတံထပ်ပေါ်လာပါတယ်။စီမာကန်ရဲ့မျက်နှာပေါ်၌အံ့မှုအရှိန်အောင်ပေါ်လာပါတယ်။အဲဒီနောက်မျက်နှာတစ်ခုလုံးဝမ်းသာတဲ့မူရာပေါ်လာတယ်။မသေးဘူး၊သူမသေးဘူး။စီမာကန်ကအယူသဖွယ်អော်လိုက်တယ်။လူဝင်ကိုကပြင်းထန်တဲ့ရိုက်ချက်များနဲ့ရှေပုံးလေးရာရှိတတ်ခဲ့တယ်။ဤရိုက်ချက်ကိုအပြည့်အဝခံစားရရင်သိဖွယ်ရတာရှိပါတယ်။ဤသို့မျှအသက်မရှင်နိုင်ပြီ။ဒါပေမဲ့လူဝင်ကိုရဲ့မျက်နှာအနေထားကိုမြင်တဲ့အခါစီမာကန်ကရဲဖုံးလင်ကိုဆွဲချလိုက်ရာရိုက်ချက်ကအနှင်းငယ်လွှဲချော်သွားခဲ့ပါတယ်။ဒါပေမဲ့သူ့ရိုက်ချက်ကလည်းရဲဖုံးလင်ရဲ့စီဝင်ကိုခြေသွားနိုင်သေးတာဖြစ်တယ်။သူမအသက်ကိုကယ်လိုက်သည့်အရာကလက်ဘေးမှာပတ်ထားတဲ့ဆောင်းပွားပွားကြီးသာဖြစ်ပါတယ်။သူမကထူဆောင်းပွားပွားကြီးကိုလက်ဘေးမြောက်အောင်ပတ်ထားခဲ့ရာလူဝင်ကိုရဲ့လောဝါရိုက်ချက်ကဆောင်းပွားပွားကြီးကြောင့်ဆွဲအမြန်ရော့ချသွားခဲ့ရတယ်။ဆောင်းပွားပွားကြီးကကြားခံရဝိတ္ထုဖြစ်ခဲ့ပါတယ်။ပြင်းထန်တဲ့လောဝါရိုက်ချက်ကြောင့်သူမရဲ့ပစံနဲ့နှာခေါင်းမှာသွေးများစီကြခဲ့ရတယ်။ဒါပေမဲ့သူမရဲ့မျက်နှာမှာသွေးထအောင်တန်ရာဟုရေမရှိပေ။သူမကပြင်းထန်တဲ့အတွင်းတန်ရာသာရရှိသွားခြင်းဖြစ်တယ်။သူမကညှို့ုံသာညှိနှိမ်ပါတယ်။စကားမပြောနိုင်ချင်းအာယူဖွင့်ကြည့်လိုက်တဲ့အခါမျက်လုံးများကလည်းဝေဝါးနေပါတယ်။သူမလုံးဝမလှုပ်ရှားနိုင်ပေ။စီမာကန်ကလက်မောင်းတစ်ဖက်၌တန်ရာရထားတော့လေသူမကိုတော့တင်နိုင်ပါသေးတယ်။တင်လုံးရင်အတွင်းသို့သူမကိုတည်ယူလာပါတယ်။တင်လုံးအိမ်နဲ့ရောက်တဲ့အခါတခုတည်းသောကုပြေပေါ်မှာတင်လိုက်တယ်။သူမရဲ့မျက်နှာမှာသွေးများကိုရင်းနဲ့စိတ်ကြောပြီးပါတယ်။အဲဒီပုံစံတိုင်းဆိုရင်တော့သူ့ကိုအရက်နေနေတိုက်မှဖြစ်မယ်။သူကရေပုံးလင်ရဲ့ပစက်အတွင်းသို့အရက်များလောင်းထည့်ပေးတယ်။ဖြည်းဖြည်းချင်းလောင်းထည့်ပေးပါတယ်။
ว่ามาเย่ขันด้วยนายไอ้เจ้าเนี้ยสาวชินีเจงาซีมาแกนเธอเนี้ยสาวเซนเบียเจบาร์เลยเชฟองลี่เนี่ยลงเนี้ยปนลาบาร์เลยตัวก็ซีมาแกงโง่สู้ใจจีนีบาร์เลยตัวมาเย่เนี่ยลงเนี้ยนายมันมีเด็กเชียวเนี้ยปนลาบาร์เลยถ้าไม่แม่ตัวมาเย่เจียงาเป็นเจนลาบาร์เลยจะขนาดเนี้ยตาซีมาแกงโง่เจวีเจเนตรีมีเมียตาบาร์เลยซีมาแกงเชิดอะไรตีมาจะเกะเก้ามาเลยไอ้เจ้าก็ตัวตัวตีลาโก้กางเสื้อตีมเขาละซีมาแกงอ่ะลูน้ำลงไห
chi. Tiao te bia yi nao kaka kaka bia mi pite. Chikuro tiao te mho. Shepo lingo te bia bia ma pite bari. Shepo lingo blu de amle. Tu tang sinani bari. Shepo lingo tia tang tapi kebi ma. Pinta wago bia de kayamlu pini bari. Tapi me tu doni zen drin. Shepo li ti doni bari. Tu anine idu pima kanai. Tu mago mati ze jama. Sunze bo shido tu goran shoto ze jama di re. Sunze bo ye mi yaba tamigo a shoto dabi. Tututanang lugam je bia ze jama di re. Tuna. แล้วยุงกังเอาทัวร์วีขมยาตาลูมาตีเดลูด้านเนี่ยวุ้ยจีบ้าเอาตัวก็เบี้ยวเฉยตีเดทัวร์เซนซีมากันเขาเนี่ยทวีตคู่วันละบาทเลยมีกันเลยซ้อๆก็มีกันเลยที่เขาโม่ทวีสิเกตีมเขาละซ้อๆก็ทวีเกตมีก้าว่ามันดูเช็คขาเตียนไหนต้องมีเรื่องมีพี่บ่งชาเลยอีมีก้าเชฟบ่งลิงก์มาเตียนไหนมาตลอดอีมีพี่เชฟบ่งลิงก์เตียนไหนมาเลยซีมากันก้าเตียนเราเห็นเจ้ามาทักเขาบ้าเลยเตียนเราเห็นน้าพ่อมายังสานี่เรื่องมีกันเลยกูเตียบ้าเลยตัวก็อ
Nhi qua tư khu gô, chú phía tay nè. Sao mẹ ý hạ khi mẹ tên mà rè. Thu nào, xe phong linh ngủ tên lại bà rè. Tư gà, ạ chê mà xa nọ về, mì gà lê vô xoay bì, chê chênh khí xa tên nọ rè. Tên cha tăng ngôn bò mà, lưu yây tì yê, tư lý xa nè kàng gô xoay xin là chào, ạ quý mạ mì nì cha yà rè. Thu lù gà, mì tư phía tì gô bèo bò mà lù bà, xì mạ kàng nạp cho bà rè. Xì mạ kàng à, tư tì lì nì rè xe phong linh gô, mì bò tên vi xe là bà rè. Xì mạ kàng kù rèng gà tên yà y เจ้าหน้ากูปฏิเสธท่านในแต่เพียงตาต่อรบาร์เลยปฏิเสธท่านในบ้านก็ตัวก็เจ็บปวดเลยเนี่ยดูดูพี่นี่รอไหมเส้นตานี้อะไรก็ลากาเช่นจะชิลาบาร์เลยไปจังสุดตัวก็ลูกกองที่เอาเกี่ยวมาเส้นตานายเมื่อชินิดีมาฮัลโหลใส่เทนายชาวจ้าเสียกาวนาเลยเอ็มจีเรามาแล้วเช้านี้อาตะเกี่ยวพี่นี่ต่อจากพี่เจเอชาอารมณ์เช่นนี้ตลอดชีวาร์เลยเช่นกาลากาพี่เอาเลยกูมาพบยานายตลอดชินิบาร์เลยยิ่งวิจารณ์เช้านี้อาบาร์เลยยิ่งมาเลยลีกันลาเลยจะ
ตัวเองก็เลยมีดูมาไม่เข้าใจตัวเลยมีดูมาไม่เข้าใจเขาทีเช่นเช่นส่วนตัวนายนี่ติดตั้งยศลายปาร์เลยชิคุโร่ที่ยังดีใจเนี่ยจะเอาตัวเสียนี่ยาปาร์เลยตอนนี้จะหันเนี่ยชิดอจ้ามีกลิ่นก้าอีเสียสวาเป็นน้ำมาลายปาร์เลยตัวก็เจ้าด้วยนี่ปาร์เลยตัวเนี่ยลุยกูรู้ก้าอย่างที่ทำมาลุยเอาลากันยาเลยทุ่มมาเจ้าลาจ้าซิมากันอ่ะลุยกูทำมาทลากันเลยตัวเขาจะลาเดียจ้าลุยกูเลยมีดูมาไม่เข้าใจ ตัวเลยมีดูมีอะไรมาแข่งใจอ่ะตัวเลยมีดูมีอะไรมาแข่งใจอ่ะเขยชิเช่นเช่นส่วนตัวนายนี่ติดตั้งยศเสียมามีชีจ้าเจนพี่เด้ซีมากันอ่ะทัวเจนที่อาตานาเซมาพี่ดีเลยลุงเอกลีดาพี่ปาร์เลยลุงกูเนี่ยนั่งคุยบีน่าตัวก้าเส้นจันเนี่ยเดือดยาวสีตัวเกเรอีดีตาก้าไม่เนี่ยเดือดดีตาจีพี่ไปรอเลยปูหลังเจนไอ้ใส่เจนูเนี่ยอีดีตาก้าหลังชงท่าเลยลุงโซตะคุ้มยากาเลยต้องจันท่าเลยเนซ่ามีซาริก้าลุงโซตะคุ้มยากแถมมาจะสู้และสา
ဒီဒါအီးတိုင်းဝိုင်းနေနိုင်ကျင်လင်ရတဲ့အခါတက်ဖြတ်ချင်းနှိမ့်ဆက်ချင်းလူမဆန်စွာပြုကျင်နေတော့ကိုထမနာကြုံနေရတော့တယ်မြူစာရွာစားများကလုံစွာဆက်ဆုပ်စရာလူစားများဖြစ်ပါတယ်လူစိုးတခုများကအလုပ်ကိုတက်ဖြတ်ချင်းစရာလူများဖြစ်ပါတယ်တဖြည်းဖြည်းနဲ့လူစိုးတခုများနဲ့ဆက်ညံပဲဖြစ်လာတယ်သူကခါမြူစာရဲ့လူများနဲ့ဆက်ညံပဲဖြစ်လာတော့တယ်မြူစာရဲ့လူများကစီမံကန်ကိုမမြင်ချင်လောက်ဖြစ်
ကမလူလာလူစိုးတခုများကမလူလာကြတဲ့စီမာကန်ကိုအုံနဲ့ကျင်းနဲ့ဝမ်းလိုက်ကြတယ်သူကခွပြေဝပြေပြေကြရပါတယ်ဤအချိန်တိုင်းတမ်မီပြန်ဆောင်ဖို့ကျင်းခင်နဲ့ပြန်ဆောင်ခဲ့ခြင်းဖြစ်တယ်ကျင်းခင်ကကိုမေးရှိတောင်းမင်းသားရဆိုင်မှာပြန်ဆောင်ဝင်ဒီပေးခြင်းကသူနဲ့ဆောင်ခဲ့ခြင်းဖြစ်တယ်စီမာကန်ရဲ့အတီးကိုသဘောကျသွားခဲ့ပါတယ်ကျင်းခင်ကိုယ်တိုင်လည်းပြန်ဆောင်တည်တဲ့ဒီ
ကန်ကိုအလုတ်ခတ်နိုင်အောင်လေထောက်ခံပြောဆိုပေးခဲ့ပါတယ်။ယခုလည်း
မျိုးစားရဲ့လက်တွင်ကြက်ရောက်တော်မီစီမာကန်ကိုကဲတင်သွားပြန်တယ်။ကျင်းခင်ကကိုမင်းမျိုးပဝင်းကျဲမှာကြက်စားနေတဲ့လူဖြစ်ခြင်းကြောင့်တောင်မင်းသားအရက်ဆိုင်မှာစီမာကန်မြည်သည့်နီးနဲ့ထွက်ခွာသွားသည်ကိုသိပြီးသားဖြစ်ပါတယ်။ကျင်းခင်ကစီမာကန်ကိုကဲတင်ပြီးနောက်နှစ်ဦးသားအရက်တော့ပြီးစကားပြောကြတယ်။စီမာကန်ကတောင်မင်းသားပြောဝဲဆိုင်ုံတိုင်းပြဆောင်ဝင်တီးပေးစဉ်ကလိုမရင်ချက်တဲ့စီမာကန်မဟုတ်ပေ။အတွေ့အကြုံများနဲ့ရင်ချက်နေတဲ့စီမာကန်ဖြစ်နေပါတယ်။စီမာကန်ကကျင်းခင်အားဘဝဆက်ကြောင်းကိုအမှန်တိုင်းပြောပြပါတယ်။စီမာကန်ပြောပြတဲ့အကြောင်းအရာတွေမှာလူဝင်ကိုနဲ့ဆက်ဆံရေးကိုကျင်းခင်ကောင်းစွာသိလိုက်ရတယ်။စီမာကန်ကလူဝင်ကိုဆရာတဆူတပ်ဖွဲ့ကိုယ်ွယ်ခဲ့ကြောင်းအထင်သာပေါ်လင်းနေပါတယ်။လူဝကြီးကျင်းခင်ကစီမာကန်ပြောသမျှခေါင်းတင်းညင်းညင်းနဲ့နားထောင်ပြီးမှဒီမဲ့စီမာကန်မြင့်မှတ်ထားလောကကြီးမှာလူနှမျိုးပဲရှိတယ်ကွာ။တစ်မျိုးကပြဆောင်းတည်းရဲ့လူစားမျိုးတစ်မျိုးကပြဆောင်းလူစားမျိုးကွာ။ဗျာအေးအဲ့ဒီလူစားမျိုးနှမျိုးပဲရှိတယ်။သူများကိုအထင်ကြီးလို့တော့ကိုတိုင်းကအဲ့ဒီလူထက်တာနေတာတော့မသိနိုင်တော့ဘူး။အခုငါပြောတဲ့စကားကိုမင်းနားလည်အောင်ကြိုးစားပြီးတော့စီမံကံကိုလူဝကြီးကျင်းခင်ကစိမ့်ချံမျိုးစွာရဲ့လက်မှလူမြောက်သည့်ဒေသအထိရောက်အောင်ပို့ဆောင်ပေးလိုက်တယ်။အဲ့ဒီအချိန်ခါကစီမံကံကလူဝကြီးရဲ့စကားထိပ်ပဲကိုတည်တည်ချာချာနားမလည်နိုင်ခဲ့ပြီးစီမံကံကအချိန်အားရတိုင်းထူစကားကိုစဉ်းစားခဲ့ပါတယ်။စဉ်းစားပြီးမရှာခဲ့ပါ။ယခုကြတော့မှထူစကားကိုနားလည်တော့တယ်။ပြက်ဆောင်နဲ့ပြက်ဆောင်တိခတ်တဲ့လူလူဝကြီးဆိုလိုတာကဖြစ်เสียရရှိသည်တို့ကိုဖြစ်လာသမျှဖြစ်ပါစေ။ဖြစ်လာတယ်လို့လောက်လိုက်ရုံပေါ်ဆိုတဲ့လူစားမျိုးနဲ့ဖြစ်ပြတဲ့များတို့ကိုအဖြစ်မခံကိုယ်တိုင်စီမံခန့်ခွဲပြီးရေစုံကိုလှော်တတ်တဲ့လူစားမျိုးဖြစ်ပါလေဖြစ်ပြတဲ့များတို့ကိုအဖြစ်မခံကိုယ်တိုင်စီမံခန့်ခွဲပြီးရေစုံကိုလှော်တတ်တဲ့လူစားမျိုးဖြစ်ပါလေစီမံကန်ကဖြစ်ဆောင်လို့လူစားမျိုးလားမဟုတ်ချေစီမံကန်နိုင်စီမံခန့်ခွဲတတ်တဲ့အရေးချင်းရှိပါတယ်စီမံကန်ကပြက်ဆောင်ကိုတိခတ်တဲ့လူစားမျိုးဖြစ်ပါတယ်လူဝကြီးရဲ့စကားကအလိုမှတ်သားသင့်တဲ့စကားဖြစ်ပါတယ်လူဝင်ကဘယ်လိုလူစားမျိုးဖြစ်တယ်လဲပြက်ဆောင်လို့လူစားမျိုးလားပြဆောင်တည်းရဲ့လူစားမျိုးလားသူကစိတ်ကြိုက်ချဲလေခဲ့သူဖြစ်၍ပြဆောင်တည်းတဲ့လူစားမျိုးဖြစ်ပါတယ်။လူရင်ကိုကစီမာကန်ကိုအတုံးချခဲ့သူဖြစ်တယ်။စီမာကန်ရဲ့ကိုကြီးကိုတာကိစ္စများကိုလုံးဝမတွေ့ချေလုံးဝမစင်စားသူ့အတွက်သာကြည့်တဲ့လူရင်ကိုဖြစ်ပါတယ်။သူကလူရင်ကိုပါဟုံနဲ့အင်္ကာတို့ကိုဆက်ဆက်စဉ်းစားမိပါတယ်။လူရင်ကိုကပြဆောင်တိခတ်တဲ့လူစားမျိုးဖြစ်တာတော့မှန်ပါတယ်။ပါဟုံနဲ့အင်္ကာတို့ကရောမိတို့လူစားမျိုးများဖြစ်ပါသလဲ။ပါဟုံနဲ့အင်္ကာတို့ကတော့ပြဆောင်လူလူစားမျိုးသားဖြစ်ကြပါတယ်။လူရင်ကိုကပအောင်နဲ့အင်္ကာတို့ကိုစီယုံခဲ့ပါတယ်။သူနှစ်ယောက်ထဲမှာပအောင်ကစိတ်တိုင်းကြဆုံးသူဖြစ်ပါတယ်။ပအောင်ကလက်နက်ပုံပစ်ခဲ့ရမှာအလွန်ကောင်းသူဖြစ်ပြီးလူသက်ရနိုင်တဲ့အလွန်လင်းမြန်သူဖြစ်ပါတယ်။ထို့ပြင်လူရင်ကိုဖျားတဆူကူတလုံးလိုကိုယ်ဝယ်သူဖြစ်တယ်။ပအောင်ကလူရင်ကိုဖို့စိတ်ကြိုက်တိခတ်စရာပျက်စောင်းတစ်ခုဖြစ်ခဲ့ပါတယ်။ယခုတော့ပျက်စောင်းတိခတ်သူလူချင်းရှင်ပြန်ရတော့ပေမည်ဟုစီမာကန်ဟိကျွေးကြော်လိုက်တယ်။သူကရခင်ကလူရင်ကိုကျိုးဆဲရကခဲ့သည့်ရုပ်သီးရုပ်ဖြစ်ခဲ့ပါတယ်။ယခုတိန်ကြားတောင်ကုန်းပေါ်သို့တက်လာခဲ့သည်တော့သူကရုပ်သီးရုပ်မဟုတ်ချေ။နီးဖြူဟာမှသူကဆရာဖြစ်ခဲ့ပါတယ်။သူရရင်မဟာဖြူဟာရင်ကသူကရုပ်သီးရုပ်ဖြစ်ခဲ့ရလေ။ကိစ္စကြီးတစ်ခုလုံးနဲ့မိတို့လှုပ်ကြပြီးမိတို့ပြန်စင်းမိကိုလူရင်ကိုနဲ့စွန်စဲဘိုးတို့ကစီမံထားခဲ့ပြီးဖြစ်ချေတယ်။စီမံကန်ရဲ့အထွေးများကတိန်ကြားတောင်နှမ်းပေါ်သို့ပြန်ရောက်လာတယ်။မြင်းပေါ်မှာတင်ထားတဲ့ရဲဖုံးလင်ကိုကြည့်လိုက်ပါတယ်။ရဲဖုံးလင်ကမိတို့မှမထူချာတတိလင်းနေတော့လဲအသက်မှန်မှန်ရှူနေစေဖြစ်တယ်။ရဲဖုံးလင်မတည်နိုင်တော့ဟုစီမာကန်ယူဆပါရယ်။သူကအသက်သေးမြင့်လူပေါင်းများစွာကိုမြင်မှုခဲ့ပါရယ်။ရဲဖုံးလင်ကထုတ်သူများခဲ့သူမဟုတ်ပါ။သူကနာကျင်မှုဝေဒနာကိုမခံစားရတော့ချေ။နာကျင်မှုဝေဒနာရဲ့ဟူဘက်သို့ကျော်လွန်သွားခဲ့ပြီဖြစ်တယ်။သူ့အနေနဲ့ဓမြကောင်းဆောင်ကျန်းကုန်တို့ရဲ့နှိမ့်ဆက်မှုကိုပင်ခံနိုင်ရှိခဲ့သူမဟုတ်လား။စီမာကန်ကတင်ရရထားတဲ့ညာဘက်လက်ကိုစိတ်ထဲနိုင်မှမှုချင်တော့ပေ။သူ့ကိုယ်သူလူကောင်းတစ်ယောက်ကဲ့သို့လမ်းလျှောက်နေပါရယ်။ဒါပေမဲ့လူကတော့ဒိန်းဒီန်ဖြစ်နေပါဗျ။ထို့စဉ်မူးသေးထန်စွာရွာချလာပါဗျ။သူကရဲပုံလင်အတွက်ဆွေရင်သွားပါဗျ။စောင်းများနဲ့ရှစ်ဘက်ကကာကွယ်ပေးလိုက်ပါဗျ။သူကတော့အမိုးရီကြောင်လန်းဆန်းသွားပါဗျ။တောင်မော်တီသာစောင်းပုတ်ခါနီးချိန်၌ဤကဲ့သို့မူးလက်ချမ်းများရွာချတတ်ပါဗျ။မူးကသဲစွာရွာချနေပါဗျ။ဤသို့ရွာချရာ၌မူးကတရမကရွာတတ်ပါဗျ။ပင်လယ်တွင်းမှကျုံဖြစ်၍ဤသို့မူးရာသည်မှမထူးဆန်းလာပေ။အချို့လူများကမူးကိုချစ်တတ်ပါဗျ။မူးပေါင်များကိုလက်ဝါးနဲ့ခံရင်ဥကောင်းကိုမော့ရင်မူးဆက်မူးပေါင်များဥကောင်းပေါ်ကြလာသည်ကိုပျော်ရွှင်စွာခံယူတတ်ပါတယ်။သူတို့ရဲ့ခန္ဓာကိုယ်ပေါ်မှာမူးဆက်မူးပေါင်များကြဆင်းလာခြင်းမှာသူတို့အတွက်အရသာတစ်မျိုးဖြစ်ပေါ်စေပါတယ်။စိတ်ကိုကြည်လင်စေပါတယ်။တကြွလန်းဆတ်မှုကိုဖြစ်ပေါ်စေပါတယ်။စီမာကန်ကထူလူစားမျိုးတွင်ပါဝင်ပါတယ်။သူကမူးကိုချစ်တတ်တယ်။ထိုနေ့ကတဲထန်စွာရွာတဲ့မူးကြောင့်သူတို့တောင်ပေါ်မှဆင်းရနိုင်အခက်အခဲတွေ့ကြတော့လဲစီမာကန်ကစိတ်ချမ်းမြေ့နေပါတယ်။ထိုခဏပဲပဝင်းကျင်တစ်ခုလုံးစောစောကလိုမဟုတ်ပဲအဆော့ဆော့ရရာစုပ်ပြင်းလန်းဆန်လာပါတယ်။
တည့်ရွယ်များပေါ်၌တည်နေတဲ့ဖုံဖုံများကိုမိုးရေကစေးကြောသလိုဖြစ်သွားတာကြောင့်တည့်ရွယ်စိတ်များကအယောင်တောက်သလိုဖြစ်လာပါတယ်။သူ့စိတ်များလည်းစိတ်လန်းတဲ့တည့်ရွယ်များနဲ့အတူလန်းဆန်းတက်ကြွလာပါတယ်။သူကဖူချောင်ပြည်နယ်သားများအလုံးနဲ့တက်တဲ့သွေးဝိညာဉ်တစ်ချင်းကိုအော်ဟစ်တီးဆိုလိုက်တယ်။သွေးဥကောက်မှခြေပြားထိစီးဆင်းနေတဲ့သွေးစဝိုင်းပမာလှည့်ပတ်နေတဲ့သွေးဒီသွေးသက်သက်ကြတာနဲ့တင်သွေးမှန်သမျှပေးဆက်ရမယ်။တင်သွေးမှန်သမျှခြေစေးရမယ်။သူကအယပယအော်ဟစ်တီးဆိုနေပါတယ်။သူတချင်းတန်ဆုံးတဲ့အခါအော်ဟစ်ပြောဆိုလိုက်တယ်။ခမားနေကြုံနဲ့ပြန်တွေ့ရမယ်လူဝင်ကိုရေး။သူကအမှတ်မထင်မြီးပေါ်သို့လှည့်ကြည့်လိုက်တယ်။သူဖောင်းထားတဲ့ဆောင်းများလှုပ်ရှားသွားသည်ဟုထင်လိုက်ပါတယ်။သူကကြပြကြရဆောင်းကိုပြည့်ဖယ်လိုက်တယ်။ရေဖုံးလင်ရဲ့မျက်နှာကလေးပေါ်လာပါတယ်။သူမှသတိရနေပြီဖြစ်ပါတယ်။သူမရဲ့မျက်နှာတစ်ခုလုံးဖြူဖက်ဖြူရော်ဖြစ်နေတော့လဲအာတင်မီပြုံးရလိုက်ကြောင်းတွေ့ရပါတယ်။အာတင်သားညီမရေတို့များလက်စားချေရတော့မယ်။တို့တွေသက်သက်မှမကြမ်းတဲ့အထိရန်သူတွေကိုတိုက်ခိုက်ရမယ်အတင်းထားစီမကန်ကရဲပုံးလင်ကိုအားပေးလိုက်တယ်သူကရဲပုံးလင်ရဲ့ပါကလေးကိုလက်နဲ့ပတ်သက်ပေးပြီးညလုံးရင်အထဲမှာမျက်ရည်များတားဆီးမရနိုင်ကြလာတော့တယ်ငါတို့လက်စားချီချတာပေါ့ညီမရေစီမကန်ကဒါပဲပြောနိုင်ပါတယ်မိုးဆဲသွားပြီးနောက်နေအောင်ပေါ်လာပါတယ်တောင်ပေါ်မှာအစင်းလမ်းမှာဆူရလာပါတယ်မြီးကလေးကဖြည်းဖြည်းပဲဆင်းတော့လဲစီမကန်ကချီတော်မကြရင်ထိမ့်မိနေရတယ်ချီတော်သွားရင်သူဒုက္ခဖြစ်ပေတော့မယ်မြီးကိုဤသို့ထိမိနေရခြင်းမှာလူစားပင်မှန်ပါတယ်။ရှေဖုံလင်ကမြီးပေါ်မှာလိုက်နေရသည်ကိုမနှိမ့်မြော်လာပြီ။ဒါပေမဲ့သူမဖို့ဤသို့မှမလိုက်ရင်တောင်းသို့ရောက်တော့မည်မဟုတ်ချေ။ညနေနေဝင်လူနေတွင်တောင်ချေတော့ဆက်သို့ရောက်ရှိလာပါတယ်။အင်းတော့ပါသေးရဲ့တောင်ပေါ်မှာမှောင်သွားမှဆိုရတယ်။တောင်ပေါ်မှာမှောင်သွားရင်တော်တော်နဲ့ခီးမတင်တော့ဘူး။အခုတော့တော့ဆက်ရောက်လာလို့တော့ပါသေးရဲ့ထိုတော့ဆက်မှာ၆နှစ်ခုရှိပါတယ်။စီမာကန်တို့တောင်ပေါ်တက်စင်ကရေသိမ့်မရှိလာသေးတဲ့ဖြစ်အမှုမှအမှန်မဲ့တက်ခဲ့ကြတယ်။ယခုကမိုးသေးထန်စွာရသွန်းသဖြင့်ချောင်းရီများကြပြီးတလဟောစီစဉ်နေပါဗျ။ဖြက်ကူးရံမှာစီမာကန်တက်မလဲချင်း။မြင်းနေသူမပလာတော့ပို့ဆိုးပါတယ်။သူကအီမာဘက်ကန်းနိုင်ညိုက်ရတော့မလို့ဖြစ်နေပါဗျ။ထို့စဉ်ချောင်းကဟိုဘက်ကန်းနိုင်လူတန်များကြလိုက်ရပါဗျ။လူတန်ကအတော်ဆူညံပါဗျ။စီမာကန်ကလူဝင်ကိုများလာလို့တွေးမိပါဗျ။ဒါပေမဲ့လူဝင်ကိုနဲ့ပအောင်တို့ကနှစ်ယောက်တည်းဖြစ်နေတာကြောင့်အီမမဆူညံနိုင်ပြီ။ရှန်သူလားမိတ်ဆွေလားမခွဲခြားနိုင်သေးတာကြောင့်စီမာကန်ကမြီးကလေးကိုဆဲပြီးခြုံငယ်တစ်ခုရဲ့အကားဝဲကိုပြင်းပြန်ဆွာယူလိုက်ပါတယ်။ခြုံငယ်မှကြည့်လိုက်တဲ့အခါလူတစ်ယောက်ကိုမြင်လိုက်ရပါတယ်။တန်လျောင်ချန်းထိုအဖိုးကြီးကငကားစိမ့်ခိုင်းချုပ်ကြီးရဲ့ညာလက်ယုံတန်လျောင်ချန်းသူတစ်ယောက်ထဲတောင်ပေါ်သို့တက်လာခြင်းမဟုတ်ပေ။ဖင်းချာဝါနဲ့ရွာသားသုံးယောက်ကိုပါခေါ်ဆောင်ပေးခဲ့ပါတယ်။သူကစီမာကန်အမြင်သို့ထွက်လိုက်ပါတယ်။စီမာကန်နဲ့တန်လျောင်ချန်းတို့နှစ်ဦးသားတွေ့ဆုံကြတော့တယ်။အလေကတော့ရေစီးတန်တဲ့ချောင်းတစ်ခုချနေပါတယ်။ကောင်းလီအဲ့ဒီမှာဆောင်းတန်လျောင်ချန်းကအော်လိုက်ပါတယ်။သူကနောက်သို့ပြန်ပြီးဝဘိုးဝါကြီးများကိုစတင်ခုတ်လဲတော့တယ်။တန်လျောင်ချန်းရဲ့လှုပ်ရှားမှုမှာအလုံးလဲများလာပါတယ်။ဖင်တာဝါနဲ့သူ့နောက်လိုက်သုံးကတန်လျောင်ချန်းကိုကူညီသည့်ဆိုယုံများကူညီကြရပါတယ်။အားလုံးကိုတန်လျောင်ချန်းကဥဆောင်လှုပ်ရှားသွားတယ်။တန်လျောင်ချန်းကဂွန်းတရားညံ့များကြသောအချိန်တွင်၌လူနှစ်ယောက်နဲ့မြင်းတစ်ကောင်ရှောက်နေတဲ့တံတားတစ်ခုကိုပြုတ်လိုက်လေတယ်။သူတံတားကိုလူလေးယောက်ကန့်ဆက်သို့တဲလာတယ်။သူတို့ကချောင်းပေါ်သို့ဝဘိုးဝါနှလုံးကိုခင်းလိုက်ပြီးထူတရားကိုတစ်ဖက်ကန်းစားမှတဖြည်းဖြည်းတုံ့နေကြတယ်။တရားကမကြမီလက်နှစ်ဖက်ကိုမေ့တင်မိသွားပါတယ်။ဖိတော်ဝါကထူတရားမှတစ်ဖက်ကန်းသို့ပြင်းပြန်စွာကုလာပါတယ်။ထို့နောက်တန်လျောင်ချန်းရွာသားသုံးဦးတဦးပြီးတဦးကုလာခဲ့ကြတယ်။တန်လျောင်ချန်းကရှဲဖုံးလင်ကိုစောင်းပခတ်နဲ့တင်ဆောင်ခဲ့ပါလို့ဖိတော်ဝါကိုအမိန့်ပေးပါတယ်။ဖိတော်ဝါကသူ့နောက်လိုက်သုံးဦးနဲ့စောင်းပခတ်ကိုပြင်ဆင်ပါတယ်။တန်လျောင်ချန်းကစီမာကန်ကိုလည်းထို့သို့အတည်ယူရလှမ်းကြည့်ပါရယ်သွေသွေဥကောက်မှခြေပြားတီစီးစင်းနေတဲ့သွေစဝိုင်းပမာလဲပတ်နေတဲ့သွေသွေတစ်ဆက်ကြတာနဲ့တင်သွေးမှန်သမျှပေးဆက်ရမယ်တင်သွေးမှန်သမျှခြေစေးရမယ်စီမာကန်ကကောင်းမောက်၍သွေးဝိညာဉ်တစ်ချင်းကိုတည်ဆုံနေကြောင်းတွေ့ရှိရပါတယ်စီမာကန်ကကောင်းမောက်၍သွေးဝိညာဉ်တစ်ချင်းကိုတည်ဆုံနေကြောင်းတွေ့ရှိရတယ်စီမာကန်ကရောင်ကရမ်းဖြစ်နေသည်ဟုတင်လျောင်ချန်းကထင်မှတ်ပါတယ်ဒါကြောင့်စီမာကန်ရဲ့မိကျော်ကိုနှိမ့်လိုက်ပါတယ်စီမာကန်ပြော့ခွေကြတဲ့အခါသူကစီချိုပွဲယူလိုက်တယ်သူကတတိမမျောနေပြီဖြစ်တဲ့စီမာကန်ကိုစင်နာစွာငုတ်ကြည့်လိုက်တယ်။ဒီကလေးကသူ့လက်ပေါ်မှာကြီးပြင်းခဲ့တဲ့ကလေးမဟုတ်လား။အင်းကောင်းလေးကောင်းလေးအင်မတန်အသက်ပြင်းနေကောင်းလေးပဲ။မင်းအဖိုးကတော့မင်းကိုအဆုံးရှုံးခံလိုက်ရပြီလို့ပြောတယ်။ငါကမင်းမသေးပဲပြောင်းလာလိမ့်မယ်လို့ပြောတယ်။မင်းအဖိုးနဲ့ငါနဲ့အပြင်းထန်ညှဉ်းခုံကြတယ်။ငါတို့အလောင်းစားတစ်ခုလုပ်ခဲ့ကြတယ်။အခုတော့မင်းအဖိုးစီကကြောက်စီတားကိုငါရတော့မယ်ကောင်းလေး။စကားဆုံးတဲ့အခါတန်လျောင်ချန်းကစီမာကန်ရဲ့နှဖိုးကိုစင်နာစွာငုတ်နှမ်းလိုက်တယ်။သူ့မျက်လုံးအိမ်ထဲမှာမျက်ရည်များစီမာကန်ရဲ့နှဖူးပေါ်သို့လိမ့်ဆင်းသွားလိမ့်တယ်။တန်လျောင်ချန်းကဥကောင်းပြန်မောလိုက်တယ်။ဖင့်တာဝါနောက်ထပ်ဆောင်းပခတ်တစ်ခုထပ်လုပ်အောင်စီမာကန်ကိုလည်းဆောင်းပခတ်နဲ့တည့်ရမယ်။
တို့ကန်ကောင်းပါတယ်စီမကန်ကရဲပုတ်လေးအားနေတွေးစွာလိုက်နိုင်ရန်ဆောင်းများကိုမြေကလေးကျောပေါ်တည်ယူခဲ့သဖြင့်သူ့အတွက်ဆောင်းမခတ်ပြုလုပ်ရန်ဆောင်းဖို့ပါလာခြင်းဖြစ်တယ်ဖင့်တာဝါတို့ကဆောင်းမခတ်နှစ်ခုကိုထမ်းမြန်ခဲ့ကြတယ်ညတကောင်ကျော်တဲ့အချိန်မှာကာရှန်ရွာတို့သူတို့ပြန်ရောက်လာကြတယ်တယ်လျောင်းချမ်းကအမြုံမြင်ကြည့်ပါတယ်ကူပန်ကျွန်းတို့လာကလေးကဆိုးရတဲ့ဖြစ်ပျက်များကိုမျှော်လင့်ပြီးစေဝါမျိုးစုံယူလာခဲ့ပါတယ်သူယူလာတဲ့စေးပွားများကနွန်းစွာအသုံးတည်သွားတော့တယ်။သူယူလာတဲ့စေးပွားများကရဲပုံလင်အတက်အလွန်လိုအပ်ပါတယ်။ဥကောင်းနဲ့ပခုံးကိုစီလိမ်ပေးပြီးပတ်တီးစီပေးပါတယ်။ဒဏ်ကြီးစေးတိုက်ကျွေးပါတယ်။ရဲပုံလင်အားပြုစုကုသပြီးမှစီမာကန်ဟာကြည့်ရှုစစ်ဆေးပါတယ်။စီမာကန်ရဲ့ညာဘက်လမ်းမောင်းမှာထင်ရကအလွန်ကြီးပါတယ်။တင်လျောင်းချမ်းကဆေးထည့်ပြီးပတ်တီးစီပေးပါတယ်။ဒဏ်ကြီးစေးများတိုက်တယ်။ထွေချိန်မိုးစစ်စင်လင်းနေပြီဖြစ်ပါတယ်။ဖင့်တာဝါကအရှိတကားပေါက်များနောက်ပြီးတကားပေါက်များကိုတောက်ခွင်ပါတယ်။ဆရာကြီးကျွန်တော်အိမ်ကတကားပေါက်နဲလို့အလေးအောင်သိမဝင်ပါဘူးဒီမိရင်တွေကိုဆက်ထွန်းထားရမလားခင်ဗျအေးထွန်းနာတန်လျောင်းချမ်းကတူတူပြပြပြောပါတယ်စီမာကန်သတိရလာတဲ့အခါလူများစွာရဲ့စကားကိုနားထဲကျနေရပါတယ်သူကမျက်လုံးဖွင့်ကြည့်လိုက်တဲ့အခါတန်လျောင်းချမ်းရဲ့မျက်နှာကိုတွေ့မြင်ရပါတယ်တန်လျောင်းချမ်းရဲ့မျက်နှာမှာလူညံ့တိတ်မွေးတဲ့ရှေ့ရောင်များတွေ့နေရပါတယ်သူမျက်နှာကိုသူကောင်းစွာမှတ်မိနေပါတယ်သူငယ်စဉ်ခါကအဖိုးခြံထဲမှာရှိတဲ့တင်ပင်ပေါ်ကလဲကြပြီးသူသတိမေ့ခဲ့ပူပါတယ်သူအချင်းကတန်လျောင်ချမ်းရောက်ရှိလာပြီးသူ့ကိုပြုစုဟူပါတယ်။ယခုတွေ့မြင်နေရတဲ့တန်လျောင်ချမ်းရဲ့မျက်နှာကထိုးစင်းကတန်လျောင်ချမ်းရဲ့မျက်နှာပဲဖြစ်ပါတယ်။တန်လျောင်ချမ်းကဘာမှမပြောင်းလဲသေးပါလား။တန်လျောင်ချမ်းရဲ့နှုတ်များပွင့်သွားပါတယ်။ဘာမှမပူနေတော့စီမာကန်။စီမာကန်ရဲ့မျက်နှာရုတ်ချင်းတင်းမာသွားတယ်။ဘဘကျွန်တော်ပြောတာကိုတိတိကျကျမှတ်ထားပါ။စိုးစဲပိုးနဲ့လူဝင်ကိုအဖို့ဘာမှမလုပ်ပါနဲ့လို့ဒီလူနည်းကိုကျွန်တော်ပိုင်နေ။ကျွန်တော်ကိုယ်တိုင်ကလပ်စားချင်မယ်လို့သူ့အတန်းကဆူရှာနေပါတယ်။တန်လျောင်ချမ်းကစီမာကန်ကိုစူးစိုက်ပြန်ကြည့်တယ်။တန်လျောင်ချမ်းစကားမပြောပါ။သို့သောသူ့အကြည့်များကစကားပြောနေပါတယ်။စီမာကန်ငြိမ်သွားပါတယ်။အတန်ကြာမှရဲပုံလင်ကစီမာကန်ကမေးလိုက်တယ်။ရှိတယ်။အချီနေကမင်းအချီနေထားကောင်းတယ်။သူကအတွင်းတန်ရအပြင်းထန်ရထားတယ်။သူလှုပ်လှုပ်ရှားရှားတော့မလုပ်နိုင်ဘူးပေါ့ကွာ။တန်လျောင်ချမ်းကစီမာကန်တီအောင်ပြလိုက်ပါတယ်။ကျွန်တော်သိထားတာကတော့သူတည်မလို့ဖြစ်နေတယ်။ကျွန်တော်သူ့ကိုအရှက်တိုက်ထားတယ်။အဲ့ဒါကြောင့်သူ့အချီနေကောင်းနေရလို့ပြောတာပေါ့ကွာ။မဟုတ်ပါနဲ့။သူအနာယူပြီးအချိန်ယူကုသလိုက်မယ်ဆိုရင်လူကောင်းသူကောင်းလို့ပြစ်ဖြစ်သွားမှာပါအခုကျွန်တော်ဘယ်ကိုရောက်နေရလဲဖင့်တာဝါအိမ်ကိုရောက်နေတာငါနဲ့ဖင့်တာဝါကမင်းကိုကဲလာတာပဲစီမာကန်ကအတန်ကြာတွေးနေပါတယ်ကျွန်တော်တို့ဘယ်တော့ခွာစင်ကိုသွားကြမှာလဲတင်လျောင်ချမ်းကလက်လေးချောင်းထောင်ပြလိုက်တယ်ဒီမှာနောက်ထပ်လေးရက်လောက်နေအောင်မယ်ထိုစကားကစီမာကန်ရဲ့နားထဲမှာကားသီးစွာဝင်သွားတယ်ဟင်းဒီမှာဘယ်နည်းနဲ့မှလေးရက်မနေနိုင်ဘူးကျွန်တော်တို့မနေ့ပြန်ပြန်နိုင်အောင်စီစဉ်ပါကျွန်တော်တို့နဲ့အတူရဲပုံလိန်ပါပါလာပါစေကျွန်တော်တို့နှစ်ဦးကမသေးဘဲနဲ့တောင်ဘောကဆင်းလာနိုင်တဲ့လူတွေပါအခုချိန်မှာတော့မသေးနိုင်တော့ပါဘူးဘဖသိတ်မစိုးရင်ပါနဲ့ဘဖစီစဉ်ပေးပါစီမာကန်ကမျက်လုံးများပြန်မိတ်သွားတယ်သူကလွန်စွာအားနေနေပါတယ်မျက်လုံးများမိတ်ထားတော့လဲသူ့မျက်လုံးထဲမှာမိပွေများကိုမြင်နေရတယ်ထို့နောက်သူအိပ်ပျော်သွားပါတယ်သူအိပ်ပျော်သွားတော့လဲသူ့အတွင်းများကမအိပ်သေးအိမ်မက်လူလူအတွင်းများလူလူနဲ့ရှုပ်ပါစွာအတွင်းများရောက်နေပါတယ်သူကမျက်လုံးကိုထိတ်နေတဲ့ကြားပြန်ဖွင့်လိုက်တယ်။သူအခါသူ့ဘေးမှာတန်လျောင်ချမ်းကိုတရားပြန်တယ်။တန်လျောင်ချမ်းကအပြာနုရောင်အကောင်စားသွေးမွေးအင်ကြီးကိုဝှစ်စင်ထားလျက်ရှိပြီးလက်နှစ်ဖက်စလုံးကိုအိတ်တွင်းထည့်ထားတယ်။သူကမတ်တရက်ပြီးစီမာကန်ကိုကြည့်နေပါတယ်။ဘဘအင်ကြီးကလှသားပဲဗျ။စီမာကန်ကပြောလိုက်တဲ့အခါတန်လျောင်ချမ်းကပြောလိုက်တယ်။သူငယ်စဉ်ကတွေ့ဖူးတဲ့အပြုံမျိုးဖြစ်ပါတယ်။ငါအင်ကြီးကအေးမကြည့်ပါဘူးကွာ။မင်းနေကောင်းဖို့သာအေးကြည့်ပါတယ်။မင်းအချီနေကဘလို့လဲ။ကောင်းရင်လား။စီမာကန်ကသူ့ကိုယ်ပေါ်မှာခြုံလှမ်းထားတဲ့ဆောင်းကိုဖယ်လိုက်တယ်။သူကကုကိုငုံကြည့်လိုက်တယ်။သူ့ကိုယ်မှာသူ့ဝတ်စင်နေကြဝတ်စုံကိုပင်ဝတ်စင်ထားပါတယ်။ညာဘက်လက်မှာဖြူခွေးတဲ့ပတ်တီးတစ်ခုကိုအသေးအစီထားတယ်။သူ့လက်ကလှုပ်ရည်မရှာစီမာကန်ကထပ်နိုင်လိုက်တယ်။ခြေထောက်ကိုကုပြည့်အောက်သို့ချလိုက်ပါတယ်။သူကတန်လျောင်ချမ်းကစီမာကန်ရဲ့ပခုံးကိုဖေးမပေးရတော့တယ်။တန်လျောင်ချမ်းကသတိပေးလိုက်တယ်။သတိထားကွာမင်းစိတ်လိုက်မှန်းမှမလုံနဲ့အောင်။မင်းကန်ကောင်းလို့မသိတာကွာ။မင်းအဖြစ်ကိုမင်းမဲသိမှာပေါ့ကွာ။စီမာကန်ကမချီပြုံပြုံပါတယ်ဘဘမားနေပြီကျွန်တော်ကဘယ်တော့မှသူများတက်လို့တည်မမဟုတ်ဘူးဗျမထင်ပါနဲ့ကွာငါတို့လောကမှာသတိတစ်ချက်လျင်အသက်သေးတာပဲကွာကျွန်တော်ကတော့သတိမလက်ပါဘူးမင်းအခုလူရင်ကိုကိုယွန်လိုက်တာသတိလက်တာပဲပေါ့ဒါကြောင့်မင်းအဖိုးကပြောတာဘသူ့ကိုမှမယုံရဘူးတဲ့ဘဘကတော့အဖိုးယုံနေမဟုတ်လားအပြင်ဘက်ကယုံတယ်လို့လုပ်နေတာပါကွာငါသိပါတယ်သူလဲငါ့ကိုမယုံပါဘူးနောက်ဆုံးကုကုံပြောမယ်သူ့ကိုသူတော်မယုံဘူးကွာမင်းယုံလားစီမာကန်ကတန်လျောင်ချမ်းကိုဘာမှမပြောတော့ပြီးသူကမတည့်ရှက်လိုက်ပါတယ်။တန်လျောင်ချမ်းခက်တုတ်တုတ်ဝင်လာတယ်။သူကမတည့်ရက်နေတဲ့စီမာကန်ကိုတွေ့လိုက်ရတဲ့အခါလှမ်းသွားပါတယ်။
สีมากันยังใส่แต่มาเจ้ามองก็เพ่งจ้าว่ากับกูด้วยที่สีตัวบาร์เลยตัวก็ทุนยานายเช่นนี้บาร์เลยสีมากันก็กูเปลี่ยนไปสีคงมามาตัวก็พากูช่วยเลยเจ้าตัวก็มาตัวละสวยดอกเป้าด่างอาเจ้าเช่นนี้บาร์เลยเป้าด่างยังก็สีมากันทุบยูเหล่าท้าแต่เพื่อนน้องสาวที่ได้ลาบาร์เลยตัวก็เป้าด่างเจ้ากูใส่น้องเลยเจ้าจ้าวันละตัวบาร์เลยตัวก็จ้ากูป้ามากันเลยเจ้าเป้าด่างก็อิสระลงแต่เพื่อนตัวใหญ่ป้าเปียมาจินดาดูขันสายเลย ตัวก็เจ้าเดาอิสระนี่ดีหูเลยเท่านั้นบาร์เลยสีมากันก็จ้ากูมีน้องสาวที่ไล่บีเป้าด่างยังเทเรอีเจนดูเท่าไรเจย่าละเนี่ยเทมีเป็นละเนี่ยกับป้ากูไปไล่เจเชฟพงศ์หนึ่งพม่าเลยคู่ป้าแค่เนี่ยมาบอกเจ้าเลี้ยงเช้าอ่ะพี่ไล่เจอรีน่าสีมากันก็ขันดูมันตายยังละจ้าไล่บาร์เลยมีมันตัววันเอกว่าสีมากันก็เจ้าเลี้ยงเช้าเย็นเลี้ยงยากูจงเมียบีขันสีดูเช้าตัวเลยสีมากันก็อีดูสุดที่อยู่มุมจ้าบาร์เลยพิงจ้าว่าก็กันอยู่จีนีสุด
တယ်။ရှီမာကန်ကတင်ရရထားသူနဲ့မတူဘဲခြေပြင်းပြင်းနေပြီးအခန်းတွင်းသို့ဝင်လိုက်ပါတယ်။ထို့အခါရဲဖုံးလေးရဲ့ဂရင်ဘေးမှာထိုင်နေတဲ့ဖင့်တာဝါရဲ့ဇနီးတွေကအလန့်တကြားလှည့်ကြည့်ပြီးထိုင်ရမှထိုင်ရလိုက်တယ်။ရှီမာကန်ကဂရင်ဘေးသို့လှမြန်စွာရှောက်သွားပါတယ်။သူကရဲဖုံးလေးကိုငုံကြည့်လိုက်တယ်။ရှေဖုံးလေးရဲ့မျက်နှာကိုကြည့်မိတိုင်းသူ့အဖြစ်ကိုသူဒေါသဖြစ်မိပါတယ်။သူကလူရင်ကိုရဲ့စကားကိုယုံခဲ့မိသည်မဟုတ်လား။ဤသို့ယုံခဲ့တာကြောင့်သူတည်မလောက်ထင်ရရခဲ့ခြင်းဖြစ်ပါတယ်။ကံအန်းလျော်စွာတီဘေးကလွတ်မြောက်ခဲ့ခြင်းဖြစ်တယ်။အလုံးကသူ့အဖြစ်ချင်းဖြစ်နေပါတယ်။ခွန့်လို့ပါမင်းကလေးရဲ့သူကတီတိုးပြောပါတယ်။ရှေဖုံးလေးကအိပ်ပျော်နေရှာပါတယ်။သူမရဲ့မျက်နှာကဖျောင်းသားခဲ့သို့ဖြူခွေးနေပါတယ်။စီမံကန်၌ပတ်တီးစီးထားတဲ့ကဲ့သို့သူမရဲ့ဘေဘက်ပခုံးနဲ့ပတ်တီးတိုင်းဝေးချီနှောင်ထားတယ်။စီမာကန်ကနောက်သို့လှည့်ကြည့်ပါရယ်။နောက်မှတန်လျောင်ချမ်းပါလာသည်ကိုသူသိပါရယ်။သူကြည့်ရတာအချီနေဆိုးနေသလိုပဲ။တန်လျောင်ချမ်းကတပြင်းချလိုက်တယ်။အချီနေကတိတ်ဆိုးတာပေါ့။သူ့အချီနေမင်းကိုကောင်းတယ်လို့ပြောတာ။ငါကမင်းအားရှိအောင်ပြောလိုက်တာပါ။သူ့ထံကမင်းထက်ပြင်းတာပဲ။ခေါင်းတည်းတည်းသာရှိုက်မိရင်ပွဲချင်းပြီးပဲ။ငါကသမားတော်မဟုတ်ဘူး။တက်သည်များမှတ်သည်များပြုစုကုသထားရတာ။ငါတို့အခုသမားတော်ကြီးတယောက်ကိုခေါ်ခိုင်းထားတယ်။မကြခင်ရောက်လာတော့မယ်။သူ့ထံရကတကယ်သမားတော်နဲ့ကြက်ကြက်မက်မက်ကုသမှာတတရရမှာကွာစီမာကန်ကသူ့ရဲ့ဘေဘက်လက်ဖြင့်သူ့ဦးခေါင်းကိုဖြင်းညင်လိုက်တယ်။သူကနန်းလျော်စွာပြောလိုက်တယ်။သူသေးလို့မဖြစ်ဘူးဆိုတာရောသိရလား။သိပါတယ်ကွာသိပါတယ်။ဒါကျွန်တော်အဖြစ်ပြ။သူကလူရင်ကိုယ်တို့ကိုမရှုံဘူး။ကျွန်တော်ကရှုံမှာပြားလို့ပြောလို့သူကရှုံလိုက်တာ။ရှုံလိုက်ရောသူဒီလိုဖြစ်တာပဲ။အေးကွာငါသိပါတယ်။ခုချိန်လောက်ဆိုရင်မင်းအဖို့လွတ်လိုက်တဲ့ရွှက်လီကကုပန်ကျွန်းစိတ်ကမ်းမှာရောက်နေတော့ပါပြီ။ဗျာရွှက်လီရောက်နေပြီဟုတ်လား။ဟုတ်တယ်။ငါကသမားတော်ကြီးတူကိုအမြန်ဆုံးပို့ပေးပါလို့ပြောလိုက်လို့မင်းအဖိုးကလှုပ်လိုက်တာငါတို့အခုသမားတော်ကြီးကိုတွားခေါ်ရမယ်သူကိုတော့အတက်နိုင်ဆုံးကုသထားတာပဲကွာသမားတော်ကြီးမကြခင်ရောက်လာတော့မှပါတရားကတော့ပြင်းထန်တယ်ဒါပေမဲ့ငါတို့ကလက်ဦးထားတာပဲကွာစီမာကန်ကနှကန်းကိုကပ်ရေးပြောလိုက်တယ်ရဲဖုံးလေးမသိစေရဘူးဗျာသူ့ကိုတင်မင်းတစ်ထောင်လာခေါ်မယ်ဆိုရင်တော့အဲ့ဒီတင်မင်းတစ်ထောင်ကိုကျွန်တော်တိုက်ခိုက်လွတ်မယ်သူ့ပထွေးကရဲဖုံးလေးကိုတိတ်သိစေချင်နေရဗျာသူကအဲ့ဒီလောက်သိစေချင်နေလို့ကျွန်တော်ကသူ့ကိုမသိစေချင်တာနောက်ပြီးသူ့ရှေ့မှာရဲဘုံလင်ကိုကိုနိုင်သွားပြချင်တာဒါမှသူကကိုထင်ပြတာလို့ထင်မှာဗျတန်လျောင်ချမ်းကခက်အေးအေးပြောတယ်မင်းထင်တယ်လို့ဖြစ်လာကောင်းဖြစ်လာမှာပေါ့ကွာဘာဆိုင်လို့ဖြစ်လာကောင်းဖြစ်လာရမှာလဲဖြစ်ကိုဖြစ်ရမယ်စွန့်စဲဖို့ကိုမပြစ်လိုက်ဆန်းကွာဂန်းယောက်ကြီးကကြည့်ရှင်းပါလိမ့်မယ်ဒါတွေကိုမင်းမပူနဲ့ဂန်းယောက်ကြီးအားလုံးစီစဉ်ပြီးသားပါစီမာကန်ပောက်ခွဲသွားလိမ့်တယ်ကျွန်တော်ဖို့စီစဉ်တာကဘလောက်ကြာမှာလဲသူကအစီအစဉ်တစ်ခုလုပ်ရင်နှစ်ရှည်လာများအစီအစဉ်လုပ်တာပဲတစ်ဖက်ကြမှာလားတစ်လှကြမှာလားတစ်နှစ်ကြမှာလားသူကကျွန်တော်ကိုကရုံးမော်ထိတ်ခွက်လှုပ်သွားတာဗျအဖိုးကအစီအစဉ်လုပ်ရင်ကြတယ်စိတ်မြေနေပြေလှုပ်တတ်တယ်စွန်စိန်ဘူကလည်းသူ့လှုပ်ချင်တယ်လို့လှုပ်လို့ရတယ်လို့ထင်နေတယ်အဲ့ဒါကိုကျွန်တော်မခံနိုင်ဘူးဒီကောင်ကြီးကိုဒီလူလောကထဲမှာမထားချင်တော့ဘူးသူကဒေါသနဲ့စော်နေပါတယ်ကဲကျွန်တော်တို့သွားကြရအောင်ဘယ်သွားလို့ဖြစ်ဦးမှာလဲတန်လျောင်ချမ်းကထပြောလိုက်တယ်စီမာကန်ကမန်ဖီရင်ပြန်ပြီးပါတယ်ဘာဖြစ်လို့မဖြစ်ရမှာလဲဒီကလေးမလေးကြောင့်ပေါ့ငါတို့ကသူမသိအောင်စောက်ရှောက်နေရတာလေငါတို့ကတမားတော်ကြီးကိုစောက်နေရတာမကြခင်တမားတော်ကြီးရောက်လာတော့မယ်တန်လျောင်ချမ်းရဲ့စကားဆုံးမှာစီမာကန်ညင်ကြသွားပါတယ်သူကရဲဖုံးလေးမသိစေရပါဒါပေမဲ့တမားတော်ကြီးကိုတော့ပြသကူသားရပါလိမ့်မယ်စီမာကန်ခန်းထဲမှာထွက်သွားတော့တယ်ကာရှင်ရွာမှာကုပန်ကျွန်းစိတ်ကန်းတို့သွားတယ်ခရီးမှာစိတ်မရှိစရာကောင်းလာတယ်ကုပန်ကျွန်းတို့ရွက်သိမ်းမောမရောက်သေးတာကြောင့်သူတို့စောက်နေကြရပြန်တယ်အလွန်စိတ်ဓာတ်ကျစရာကောင်းလာပါတယ်။နနက်ထမင်းစားပြီးချိန်လောက်မှသင်မောဆိုင်လာတယ်။တမားတော်ကြီးကိုတင့်မြင်ရသည့်အချိန်မှစောင့်ခင်ရသည့်ကိစ္စကိုစိတ်ဖြေနိုင်ပါတယ်။ဘာဖြစ်လို့လဲဆိုတော့တမားတော်ကြီးကအသက်60ကျော်ရှိတော့လဲအရွယ်နဲ့မလိုက်အောင်ဖြစ်ဖြစ်လက်လက်ရှိနေတော့ကြောက်ဖြစ်တယ်။သ
Tomorrow ye mielum yaga tabani bare. Idiga tujare soye tati miashinijao, pobiane jamesidore. Turuga tomorrow jigo, pinta waye endo, binga jaware. Tomorrow jiga, shape only ye tenago, sese tissue bare. Shape only matiziaba. Tu yang kutamihu, amakan chabito kama, simakan tapin chana bare. Telling changa. Tomorrow jiguli anabare. A go dilunago, was in you, kodazi jamare. Tomorrow jiga laga viare. Ha, taro, jokim of you now. Luna go lulu shamanu yaupia. Tomorrow jay, Jodo Matata Luno, Domani Araba. Luna gole, and yendaso, a day whistle, Jodo shibel my pibari. Now be doyamaga, she lanky lam hobau. Dido, Luna de Mabimangopia. Now be, tomorrow jile, and nigger tijani babe. Tinorugaro, Luna go deama babia. Tomorrow jiga, no so Matata or Raja, the bodu layarore. Sima ganga, tomorrow jigo, Lusa the boja, chinani bari. Pajang Nesuro, Atabiazaga, Luam of Yodo Jam today. Tomorrow, Jiga, Daniel Zamba do lay your body. Jutuku, your name. Diluna Guru, Camaro, a Nunyan song, a thing whistle, Segango de Tabido. The Kugu, Jenyan and no shamirane. So a third gain and quinga, go so long, mammy. Say Tababia, Daniel Tanga, when can he be like day? Tosin, see my gang up with your body. Siadi, Siadi, and whistle up your illumite money. Teno Puga, Siadigo, Belu, Seguda, Bile Sura, Tenomadiba. A good general Biola Gale, Siadiga, Musaga Lumama Biolo, Dino be Biola Dababia. Siadi, was in Mujami, Siadio, Mudding Adia, Carobami. The Maro Tiga, Lady Day, but Dizzi Dare, Simagan Ude Dawale, Mingayo Papiadale. Geno Niniba Tayan Yataraba. E Tayaro, Jamuniao, Tabi me, Mian any day. The Maro Tiga, to wiggle the cool dreamer, see the longo tolai day. Duga, see the longo, Simagan and be like day. Shot, Chetin Dalai. Sima ganga, tatin gomo like day. She don't like day car, see don't longa, she shows you when thou body. The maro jiga, she bowling, kay don't I yan, a doing our piece in yago, type body. Sima ganga, see a jee, see doing bongo tibi, etching a lorry. Do a wat any body. Doom ham a song I know, do her tatin, a can drink though, way dory. Do tatin a pure thou body. No lavi, she like day car, do ga, jolly the sea boy, johnny down, do ya body. Do be ma, Daniel tan tiny body. Sima gang tan like day. No, but later, Zima, the Maro Dine, Pintawarago Miare, Duro no Ulema, Sound to Mia Kinhari, a canine, Apioni, Shapolingo, dear body, Shapoli, a cuboma, and neon sounded tago, lunch on Tare, Banka Miagole, later Miana Chitare, Easy Mango, Simagan Gonsati Bare, E. C. Manga, E. John Darue, the late Hons and Tabare, now Madame Pine Dua, a Jetabatu, Cosson Valoche, Ido, a neon sounded tay, lunch on Yare, Idobe, Banka Mia Chino Tayare. Dumada, Macansuania, Manau Shabu, Duruga, Yongi Javare. Lena go, Jenagansi, Sweetavare. Muy Napi, Sitani, Shuzi Miarema, Lega, Tinizwa, Hishani Bare. Le Mone, Jadaniaga, Chalai, Cholaine, Jemiago, Tinizwa, Moniare. Pintawaga, Le Miago, Pinizwa, Monian, Piotata Bipare. A doja, Kitabi deca, Simagano, Ijuno, Yalas and Kaga, Winagate, Sanglido, Shalare. Isanchi, Shemiago, Mumu, Tine. Luing go alone John Donkey Dim Hola. A Piama is in the Moya Robby. A Shah Umiane, Sasia Tosiamia Palabari. Pintawaga, Alongo, Sizim Yishulabari. Sima Ganga. Pa, the Maro Jigam so. A Tayo name Layoni Pialete. Now be Luna Gomione, Papiatale Suratide. Do da Shepone, Tayango. Gudane Melo Genojone. Tenel Tanga Shebari. Mea Polo de Lobe. Mea Poga, Belocumaso, Tita Malode. Kama Lode. Di the Maro Jigole, to Bola Daba. Mipo Lote Lobo, Beroma Daniam Shine Gauli. Duga Atanja Shibima. Mingo, to Donny Gondabila. Ha, a dog Gondara. Zenogo, sit on Lombi, a Pamatula. Eddie, sit on Longo, Dabi Grega, Lugo, Lenses and Pitarabe. Tuchabarebia. E. Era, the Maro Gami Boga. Shep only, let she eat in a gownim hola. Gowni. A dream of easy day tarry. See, let's see be tarry. A shake and I are a tenabo tabby, Tayamijaye. Bedroom, two drum pilamelo, pura begua. Eh, dear dime pibazilo, sudanara begua. Jesuit lemyaga, de ne pedan moni jare. Can I go tabine, a wimagade, junu junamia, dura majedi eti dare, sima ganga, ecomanjoma, nitan gabu di pie, but when jim yuguinaga, do go sewins are almost on a gabby. Tenel tanguro, but when jim yuguinaga, says on a body. Tenel tanga, guban jumum shall booby. Tenel tanga, Pawing jingle, name more lavare. Name we lose, say, Sigando Yashi Dwajare. Sigan,
တစည်းတဲ့သောရွက်လီကြီးကိုမြင်ရပါတယ်။တခြားလင်ငယ်များကိုတွေ့ရပါတယ်။ရွက်လီကြီးပေါ်မှာလေသားများတန်လျောင်ချမ်းကိုတွေ့ရတဲ့အခါဝမ်းသာအားရအဟေနှုတ်ဆက်ကြတယ်။ဒါမင်းဖိုးရဲ့တပည့်တွေပဲ။ငါ့ကိုလေးလေးလေးစားကြတယ်။ကြောက်လေကြောက်ကြတယ်။ဒီလေသမားတွေကိုတော့မင်းဘာမှမစိုးရိမ်နဲ့။သူတို့ကငါတို့ကိုဟွာစင်မြို့ကိုခေါ်သွားမယ်လေသားတွေပဲ။စီမာကန်ကလေကြီးကိုကြည့်လိုက်တယ်။လေကြီးကကြောက်ကြောက်ရွရွရှိလာပါတယ်။ဤလေကြီးဖြင့်ဟွာစင်မြို့သို့သွားရမည်သားဖြစ်ပါတယ်။ဖင်တာဝါကသူတော်ဝင်ကြီးအောင်ဆောင်ရွက်ခဲ့ကြအောင်ခေါင်းချုပ်ကြီးအားပြပြပါရန်တင်လျောင်ချမ်းအားပြပြနေပါတယ်။ကျွန်တော်တော်ဝင်ကြီးမကြီးခေါင်းချုပ်ကြီးရဲ့မြေကိုပဲမိကြည့်ပါဗျာ။ဟုတ်တယ်ပါ။ဖင်တာဝါကတော်ဝင်ကြီးပါတယ်။စီမာကန်ကထောက်ခံကြကြလိုက်တဲ့ဖြင့်ဖင်တာဝါရဲ့မျက်နှာကြီးကဝင်းပါသွားပါတယ်။တင်လျောင်ချမ်းစီမာကန်တမားတော်ကြီးနဲ့ရဲဖုံးလိန်တို့ရွှေလေကြီးပေါ်သို့ရောက်တဲ့အခါလေသားတို့ကလေကြီးကိုကမ်းမှခွာရန်ပြင်ဆင်ကြတော့တယ်။သူတို့ကထူဝါများကိုအသုံးပြုပြီးလေကြီးကိုခွာကြတယ်။ကမ်းမအတော်ကွာတဲ့အခါရွှေများကိုတင်ကြပါတယ်။ရွှေကြီးကအနဲ့ရောင်ဖြစ်တယ်။စီမာကန်ကအနဲ့ရောင်ရွှေလေကြီးကိုမျက်မှောင်ကိုကြည့်နေပါတယ်။အနဲ့ရောင်ကအောင်လန်းတိုင်းသမားများရဲ့တင်ငိတာပဲဖြစ်တယ်။ငကားစိမ့်ကိုင်းကအောင်လန်းတိုင်းကိုင်းကြီးမဟုတ်လား။စီမာကန်သပြင်းချမိပါတယ်။သူကလူဆိုးလူပေကလေးဖြစ်ခဲ့ပါတယ်။ငကားစိမ့်ကိုင်းယောက်ကြီးရဲ့မြေဖြစ်ခဲ့ပါတယ်။တကွမှမကောင်းပါလား။ရွှေလေကြီးရဲ့မူလကအစိမ့်ရောင်ဖြစ်တော့လေ။ယခုတော့နေစားထားသဖြင့်အစိမ့်ရောင်မဟုတ်တော့ချေ။သူ့အဖိုးကနဂါရွတ်နဲ့လေကြီးတစင်းပို့ရအချိုခမ်းလိုက်တယ်။သူကနဂါစိန်ကန်းချုပ်ရဲ့အမိတ်အာနာများကိုအသုံးပြုတော်မူလို့ဤသို့ဆိုရင်မကြမီရက်များအတွင်အဆိုးဆုံးဖြစ်ရများပေါ်လာတော့မယ်။လေကြီးကလေးတင်နေပါတယ်။ရေကိုထုတ်ခဲ့ရေတဲဟဲလေကြီးပြေးနေပါတယ်။အတန်ကြာတဲ့အခါစီမာကန်ကကူပန်ကျုံကိုလှည့်ကြည့်လိုက်တယ်။ကူပန်ကျုံကိုရေးရေးများသာတည်မြဲရတော့တယ်။မကြမီကူပန်ကျုံပြောက်ကဲသွားပြီလေမယ်။ထို့စဉ်လေသမားတယောက်ကစီမာကန်ကိုလာခေါ်ပါတယ်။ဆရာလေးတမားတော်ကြီးကအခေါ်ခမ်းလိုက်ပါတယ်။စီမာကန်ထားလိုက်သွားရတယ်။စီမာကန်ကစည်ရီတစ်ခွက်ထိုးပေးလိုက်တယ်။စီမာကန်ကမငင်းဆန်ချင်းတောက်ချလိုက်ပါတယ်။ဒီတစ်ခါစည်ရီကတော့တစ်ခုလုံးကိုပူရှင်းသွားစေပါတယ်။သူအိတ်ချင်လာပြန်တယ်။စီမာကန်အိပ်ပျော်သွားတော့တယ်။ပရိသတ်များရှင်ယခုတင်ဆက်ပေးသွားတဲ့ဇာတ်လမ်းလေးကတော့စိုင်းဆရာတက္ကသိုလ်နေလင်းအောင်ရေးသားထားတဲ့နဂါးစိမ့်ညံကျွေးအပိုင်း9ကိုတင်ဆက်ပေးသွားတာဖြစ်ပါတယ်ရှင်။ပရိသတ်များရှင်နောက်ရက်ဒီမှာလဲကျမတို့ခေအနာထိမ့်မှန်ချန်နယ်ကနေစနေသေးတဲ့ခန်းဆက်များကိုတင်ဆက်ပေးဖို့မှာဖြစ်တဲ့အတွက်ပရိသတ်တို့ကမလွတ်တမ်းစောင့်မျှော်အားပေးနားဆင်ကြပါအောင်ရှင်။ကျေးဇူးတင်ပါတယ်ရှင်။